ဆိုတဲ့သက်ရှိတတ်တော်တွေကပြုလုပ်တဲ့ဉာဏ်ကပုဂ္ဂိုလ်ဉာဏ်သူဆိုတာတစ်မျိုးရှိတယ်
ဓမ္မဝေဒလို့ခေါ်တဲ့သဘာဝတရားခန္ဓာရဲ့ဉာဏ်ကတစ်မျိုးရှိတယ်။အဲ့ဒီဉာဏ်မျိုးတွေမှာပုဂ္ဂလဝေဒဆိုတဲ့ဉာဏ်တူကဒီဒီဘောကပဲဒုက္ခပေးနိုင်တယ်။တဏှာမှန်လည်းဒီဒုက္ခမပေးနိုင်ဘူး။သို့သောအများကတော့ပုဂ္ဂလဝေဒလို့ခေါ်တဲ့ပုဂ္ဂိုလ်ဉာဏ်ကိုပို့ပြီးတော့အယုံဆိုင်ကြတယ်။ဓမ္မဝေဒဆိုတဲ့သဘာဝတရားရဲ့ဉာဏ်ကိုတော့သိပြီးအယုံမဆိုင်ကြဘူး။မဆိုင်ရုံနဲ့မကဘူး။ဉာဏ်လို့တော့မထင်ကြဘူး။ဉာဏ်သူလို့တော့မထင်ကြဘူး။ဘုရားရှင်ဆရာကပုဂ္ဂလဝေရတဲ့ဓမ္မဝေရနှစ်မျိုးနဲ့မှာပုဂ္ဂလဝေရကိုအရေးသိပြီးတော့အထာဝဓမ္မဝေရကိုအရေးထားတယ်။အဲဒီလိုဆိုတော့ဓမ္မဝေရလို့ဆိုတဲ့သဘာဝတရားတွေရဲ့သဘာဝတရားဆိုရဲ့ဉာဏ်ကမိမိရတနာမှာဖြစ်ပြီးဆိုလို့ရှိရင်သတ္တန်တရားလုံးဒုက္ခရောက်လို့ဆောင်နိုင်လို့ပါပဲ။ဒါကြောင့်မလို့သတ္တန်တရားလုံးဒုက္ခပေးတဲ့ဓမ္မဝေဒဆိုတဲ့သဘာဝဉာဏ်ကိုကိုယ်ရတရားချင်းနဲ့ဥရောင်းပြိဋ္ဌာတ်တို့ပုံပြီးတော့အလေးနဲ့ထားတတိထားပြီးလို့ရှောင်ရှားကြရမှာဖြစ်ပါလား။ပုဂ္ဂလဝေဒဆိုတဲ့ဉာဏ်ကတော့ရှောင်လို့လည်းရတယ်။အကယ်၍ဒုက္ခပင်းရင်လည်းဒီဘဝပဲဒုက္ခပင်းနိုင်တယ်။နောက်ဘဝတွေကိုဒုက္ခမပင်းနိုင်ဘူး။ဒီဘဝပင်းမှလည်းတစ်ခဏလောက်ပဲဒုက္ခပင်းနိုင်တယ်။တစ်ချိန်တစ်ခါလောက်ဒုက္ခပင်းနိုင်တယ်။အချိန်များစွာဒုက္ခမပင်းနိုင်ဘူး။ဓမ္မဝေဒလို့ဆိုတဲ့အကုသိုလ်တရားတွေကျတော့အချိန်ပေါင်းမြောက်များစွာဒုက္ခပင်းနိုင်တယ်။ဒါကြောင့်ဓမ္မဝိရကိုပြောချင်ကြတယ်လို့ရတယ်ပြိဿတ်ဓမ္မဝိရဆိုတဲ့ယန္တိရှင်းအောင်လို့ကဒီကိဉ္စဘောဖြစ်တယ်ဆိုတဲ့ဥပမာတရားကိုတတိထားကြဖို့ကအဲကြောင့်မလို့ဒီကိဉ္စဘုန်းကြီးတို့ကယန္ရှင်းမယန္ကိဉ္စတဲ့ဒီမိဘနဲ့ပတ်သက်ပြီးတော့လောကမှာလူတွေဟာဘေးရန်ပြည့်ပေါ်ချမ်းသာတာနေကြတာအဖြစ်ပဲဘယ်သူမှယဉ်မရှိကြညာဘူးယဉ်သူကင်းမြင်ကြတယ်သို့သောယဉ်သူကင်းမြင်တော်လည်းယဉ်သူမကင်းမဲ့တဲ့ယဉ်နဲ့တွေ့ပြီးတော့ယဉ်နဲ့တွေ့ချုံပြီးတော့ဘေးရန်အနေနဲ့ကျုံနေကြတယ်ဘာဖြစ်လို့ဘေးရန်အနေနဲ့ကျုံလဲလို့ဆိုရင်ခဏပြောတဲ့ဓမ္မဉာဏ်ဆိုတဲ့အကုသလဉာဏ်ကိုမရှင်းမဲ့တဲ့ပုဂ္ဂလဉာဏ်ကလည်းအယုံဆိုင်နေတာကြောင့်မလို့ဒီလိုဖြစ်တာပုဂ္ဂိုလ်ကဉာဏ်ချင်းပြီးတော့အကုသိုလ်တရားတွေကိုဉာဏ်သူမထင်သေးတဲ့အတွက်ကြောင့်ဉာဏ်သူကမိမိရဲ့သဏ္ဍာန်အတွင်းမှာရှိသေးတာထိုဉာဏ်ကခန္ဓာနေတဲ့ဘေးဉာဏ်တွေကလွတ်အောင်မရှောင်တဲ့ဖြစ်ကြတယ်ဒါကြောင့်မလို့ယံမကိမဲ့တဲ့ဖြစ်နေယံကိမြင်လို့ရှိရင်ယံလေးအရင်ရှင်းဖို့လိုပါလေတဲ့ဘုရားမြတ်စွာဘုရားတက္ကပိညာသုံးတန်မှာတရားပကြီးကိုဟောထားတဲ့အရာရှိပါတက္ကပိညာဆိုတာတရားမကြီးရဲ့ပြေကုန်မှုဖြေတဲ့တရားတရားမင်းကြီးရဲ့အမေဥစ္စာပြဒနာကိုမြတ်စွာဘုရားကဖြေရှင်းပြီးတော့ဟောကြားတော်မူခဲ့တဲ့သုံးတန်အဲဒီသုံးတန်လေးကိုအနှစ်ချုပ်ပြီးတော့ဘုန်းကြီးတို့လက်တွေ့ချင်းသုံးရဖို့အတွက်ဒီကနေ့ညဓမ္မလက်ဆောင်အနေနဲ့ဟောပြပါမယ်။ဉာဏ်ရှင်းမှဉာဏ်ကင်းပြီဆိုတဲ့အမည်ပေးပြီးတော့ဘုန်းကြီးတို့ဟောကြရအောင်လူမဲ့နှစ်ပေါင်း2500ကမကရတိုင်းနာသဇုံမျိုးရဲ့အရှိမကအမ္ဘတန္တာလို့ခေါ်တဲ့ပုံစံကြီးတစ်ခုရှိတယ်
အဲ့ဒီအမ္ပတ္တန္တာဆိုတဲ့ပုံနာရွာကြီးရဲ့ရောက်ဘက်မှာဝေဒီယကတောင်းဆိုတာရှိတယ်။အဲ့ဒီဝေဒီယကတောင်းမှာလိုင်ကူကြီးတစ်ခုတောင်ပေါင်းကြီးတစ်ခုရှိအဲ့ဒီတောင်ပေါင်းကြီးရဲ့အနီးမှာနဘဲပင်ကြီးကြီးရဲ့ပေါက်ပြီးတော့နေလို့အဲ့ဒီတိုင်ဝကြီးကိုနဘဲပင်ကိုအကြောင်းပြုပြီးတော့တိဒ္ဒသာလဂူလို့ဒီလိုခေါ်ကြတယ်အိန္ဒသာလဆိုတာကပါဠိစကားမြန်မာလိုချင်တော့နဘဲပင်ပေါ့အဲ့ဒီနဘဲပင်အနီးမှာရှိတဲ့တိုင်ကူထဲမှာတိုင်ကူကတော့တိတ်ကျဲနေမှာဟုတ်တယ်မဖြစ်ပါဘူးအဲ့ဒီတိုင်ကူထဲမှာမြတ်စွာဘုရားကတည်ထောင်နေတဲ့အချိန်ပေါ့ဘုဒ္ဓဝိညာဉ်တည်းကတရားမင်းကြီးကမြတ်စွာဘုရားရှိလာနေတယ်ဘာဖြစ်လို့လဲသူစိတ်ထဲမှာမရှင်းသေးတဲ့အရာတွေကိုသူကမေးချင်တာမရှင်းသေးတဲ့အချက်တွေကိုမေးချင်တာမြတ်စွာဘုရားရှိလာဖို့ဘုရားပင်မှာတည်ဆောင်းတယ်လို့နတ်ဒီရဲ့မျက်စိနဲ့ကြည့်လိုက်တဲ့အခါကျတော့မြတ်စွာဘုရားဟာဝိရိယကတောင်းတဲ့ကအိန္ဒသာလဆိုတဲ့တိုင်ဝူးပြည်မှာတည်ဆောင်းနေတဲ့ဆရာတွေ့တော့တော်ရင်ကတည်းကိုပြောတယ်ဒုတိယဘုရားဆောင်ဘုရားကသွားကြရအောင်နတ်တွေကလည်းအလုံးသဘောတူကြခန္ဓာတရားမင်းကြီးကနတ်တွေထဲမှာလည်းဖြေပျော်ရေးတသားတွေရှိသေးတယ်အဲ့ဒီဖြေပျော်ရေးတသားတွေကိုကတ္တပတသားလို့ခေါ်အဲ့ဒီမှာပြဿတိခါကိုအမြင်ရတဲ့နတ်သားဟာပေလူကပန်လူဆိုတဲ့ဆောင်းကြီးကြီးပြီးတော့ကြာမင်းကြီးကိုဖြစ်ပြောလို့ရှိတယ်။ကြာမင်းကြီးကဘုရားရှင်သွားတော့လည်းပိဿတိကခေါ်သွားပိဿတိကတော့ခေါ်သွားတယ်။ဒီကံရည်နာညွှန်ပြမှာကြာမင်းကြီးကဓမ္မရည်နာနဲ့အတူတူဘုရားမြတ်စွာရှိရဝိရိယကတောင်းတမ်းလေးကိုရုပ်နဲ့ပဲရောက်လာတာ။ရှိကနေပြီးတော့ဥဆောင်သွားတော့ပစ္စတိကနတ်သား။ဘေဒူဝပန္ဒုဆိုတဲ့နတ်ဆောင်ကြီးကိုပိုက်ပြီးပြီးတော့သူကရှေ့ရောက်လာတာ။ဘေဒူဝပန္ဒုဆိုတာဘေဒူဝဆိုတာဥရှိတေကိုခေါ်ပန္ဒုဆိုတာအယောင်ချော့လို့ကလေးဝန္ဓုရောင်ကိုပန္ဓုကိုခေါ်တယ်။ဘုရားရှင်ကြီးကတိတ်မပက်ပြီဆိုလို့ရှိရင်အစိမ်းရောင်လေးကပြော့သွားပြီးတော့အဝါရောင်လေးတန်းလာ။အဲဒီလိုအဝါရောင်လေးတန်းလာတဲ့အချိန်မှာဘုရားရှင်ကအခေါ်မှာအဝါရောင်လေးတန်းလာတဲ့အချိန်အဲ့ဒါဘေလူဝပန္ဓုဖြစ်တာနော်။ဘုရားရှင်ကြီးအခွန်ရဲ့အယောင်ချော့ပြော်ကလေးတို့ပဲအဲ့ဒီစောင်းကြီးရဲ့အယောင်ကိုတင်လာပြီးတော့ဒေလူဝပန္ဓုစောင်းလို့ပြောလို့ခေါ်တယ်။အဲ့ဒီစောင်းကြီးကဘယ်ဟညာတုံးလို့ဆိုတော့မန္တကြီးတဲ့ထဲကရတဲ့စောင်းမန္တကြီးကမျက်စောပြားကိုတောထက်တဲ့အချိန်ကနေစပြီးတော့နှောက်ရှက်လိုက်တာခွန်တယ်နဲ့ကြည့်မျက်စောပြားကိုနှောက်ရှက်ခွန်ရည်ပြည့်တဲ့အခါကျတော့စိတ်ပြည့်တဲ့နဲ့နောက်ဆုံးဘုရားကိုဘုရားဒုက္ခပေးလို့မရတော့တဲ့အချိန်မှာမန္တကြီးကစိတ်ပြည့်တဲ့နဲ့လက်လျှော့ပြီးတော့ရေကြီးကိုဒုံးနဲ့ချစ်ပြီးတော့အရှုံးပေးတာစိတ်ကြက်တွေကြားနေတဲ့အခါကျတော့သူယူလာတဲ့နတ်ဆောင်ကြီးဒီတိုင်းကြပြီးတော့ကျန်နေတာသူသတိမရဘူးအဲ့ဒီနတ်ဆောင်ကြီးကိုတရားမင်းကြီးကယူပြီးတော့ပိဿတိကနတ်သားကိုပေးထားတာအဲ့ဒီဆောင်ကြီးရဲ့သမိုင်းရောက်မှာတန်းလို့ရှိတယ်ဟုတ်ကဲ့လားအဲ့ဒီဆောင်ရဲ့သမိုင်းရောက်မှာဒုတိယကြီးရောက်နေတယ်ဆောင်ဆိုရင်ဘယ်ဘီလူဝါပန္ဓုနတ်ဆောင်ဆိုပြီးဘီလူဝါဘီလူဝါနဲ့ခေါ်နေတဲ့နတ်ဆောင်နော်ဘီလူဝါဆိုတာဩရှိတိကိုခေါ်တယ်လို့ပြောလို့မှာပါဠိကျမ်းကဩရှိတိအဲ့ဒီနတ်ဆောင်ကြီးက
ထိုချိန်ကနေစပြီးပစ္စတိကလက်ထဲရောက်ပါတယ်ပစ္စတိကဆောင်းကြီးပိုင်းပြီးတော့မြတ်စွာဘုရားသတင်းသုံးတဲ့ဝေဒီရကတောင်းအဲ့ဒီပဲရောက်လာတဲ့အခါသကြာပင်ကြီးကပြောတယ်အေးခရီးဆိုတာသံမာဘတ်ရဲ့တပါးလေးတိတ်စိတ်စိတ်ကိုင်းအောင်နေတာဖြစ်တော့တယ်သူရုပ်တရားဝင်သွားလို့မတော်ဘူးကဲပစ္စတိကမင်းကရှိတာသွားနေမြတ်စွာဘုရားစီကျွတ်တင်ပြီးတော့ဖွင့်တော်မူမှာဘာလို့ကတော့လိုက်ခဲ့တယ်လို့ဆိုပြီးတော့ပစ္စတိကထွက်လိုက်ဒါလောကမှာရင်ကျင်းမှုဆိုတာအဲ့လိုရှိဒါလေးလည်းမှတ်သားရအောင်အဲ့ဒါလည်းဉာဏ်ရတဲ့ပုဂ္ဂိုလ်ရှိသွားလို့ရှိချက်ချင်းတော်လို့ရှိကြဘူးကျွတ်တင်ပြီးတော့တရင်ပုတ်ပြီးတဲ့အခါနှမသွားကြတယ်သွားပြန်တော့လေယုတိရဲ့ဝင်သွားတဲ့တရားလေးခောက်ပြီးတော့ခွင့်ပြုတဲ့အခါမှာအကဲတဲ့ဝင်တာဒါအကောင်းကောင်းတဲ့ရင်ကျေးမှုတစ်ခုပဲပေါ့နော်ဟုတ်ပါပါဗျာဒါဆိုရင်တည်းကတော့ပဲရှင်ကျေးမှုတလေးတုံးလန်းဆန္ဒလေးတစ်ခုတရားမင်းကြီးကလည်းအဲ့ဒီစိက္ခာတိုင်းနဲ့ယသောမြတ်စွာဘုရားကိုကိုင်းအောင်ပြီးတော့ပြည်တယ်ပဋိပန္နိနာဓဝါလူကဲတဲ့ဆိုတဲ့နေရာမှာကမ္မထာတိုင်းနဲ့တိုင်းနဲ့လက်သွားတော့ဝိသံနဲ့ဝိသံနဲ့ဒီလိုနေတာကိုဆိုလို့ရတယ်အဲ့ဒီစကားကလာပြီးတော့ဒီလေးဘုံတော်ကြီးတွေကိုလည်းလူတွေကပြောကြတယ်အခါတိုင်းမှာလေဘုန်းကြီးချိန်နေသလားဆိုဗမာလေးကနားလေတာကဘုန်းကြီးချိန်နေသလားဆိုဘုန်းကြီးအိတ်နေသလားလဲနားလေပြန်ချာအမှန်ကအိတ်ထားပြောတာမဟုတ်ဘူးတဘာကြီးကိန်းအောင်နေတာကိုဆိုလိုတာနော်မှန်ပါပါအေးချိန်နေတဲ့ဆိုတဲ့စကားကကိန်းအောင်နေဆိုတဲ့ဓမ္မထမ်းထိုင်နေတဲ့သို့ဆိုတရားနှလုံးသွင်းနေတဲ့ဒီလိုတရားဓမ္မနဲ့နေတာကိုဂိတ်အောင်တယ်လို့ဒီလိုပြောတာအဲ့ဒီကနေပြီးတော့ချင်းနေချင်းနေတဲ့ဒီလူတွေကနားလေတွေကအိတ်နေတယ်အဲ့တော့ဘယ်ချင်းတွေ့တွေ့ဘုန်းကြီးချင်းနေသလားတွေ့ပေးတာအဲ့တော့ဘုန်းကြီးကတတိကိုအိတ်နေတယ်လို့ပြောချင်းနော်အမှန်ကအဲ့ဒီအိတ်ပဲမဟုတ်ဘူးယေရှုဘုရားသခင်ကိုလိုမြတ်ကုန်တယ်ပဋိသင်္ခေနောဘောဝါမြတ်စွာဘုရားဟာကိအောင်နေကိအောင်နေဆိုတဲ့ပမာဏကဘယ်ရောက်ဝင်တာလဲဆိုပဋိသင်္ခာကပဋိသင်္ခေနဆိုတဲ့ကောင်ကဝင်တာပဋိသင်္ခေနရဲ့အဓိပ္ပာယ်ကလာလို့ဆိုလို့ချင်းစိတ်တည်တူတူအာယုတို့မသွားရစေပဲအာယုတစ်ခုတည်းနဲ့ရုပ်သိမ်းပြီးတော့တည်တည်ငြိမ်ငြိမ်နေတာအားလို့ဒီလိုတွေ့ခဲ့ရဟုတ်လားပါပါဗျာပတိဆိုတာရုပ်သိမ်းပြီးတော့သံမီနာအာယုတစ်ခုတည်းပေါ်မှာကိန်းနေတာတဲ့ဒါတရားထိုင်နေတဲ့အခါတပါးကိန်းတယ်လို့ခေါ်နော်ပါပါဗျာအဲ့ဒီဒိဋ္ဌိကိုဖတ်ရမှာမဟုတ်အေးမြတ်စွာဘုရားကဝေဒိယကတော့အဲ့ဒါကလည်းလက်ယူတယ်မှာတပါးကိန်းအောင်ပြီးတော့နေလို့တရားမကြီးကပြောတယ်လေပရိသတ်တဲ့လူများနဲ့ချက်ချင်းကြီးသွားလို့မတော်ဘူးတဲ့ကဲပစ္စတိကမင်းကရှိရသွားနေဆိုပြီးတော့ပစ္စတိကထွက်လိုက်ပစ္စတိကဆိုတာတချင်းသမားအတိတ်သမားကိုသူကတချင်းလဲဆိုတဲ့ဒီကတိတဲ့ပစ္စတိကရှိရသွားပြီးတော့ယသောဘယနဲ့မနမကံလိုက်ပြီးတဲ့အပြင်ဝါးယသောဗျာချားတော့တဲ့နေရာမှာစောင်းလေးပြည့်ပြီးတော့ဘာလုပ်လို့လဲအချင်းဆိုပြီးတော့စောင်းတည်ရအဲ့နေရာမှာသူဆိုလိုက်တဲ့အချင်းကဘုရားကိုဘုရားကိုပြည့်လဲပါလေသံဃာကိုပြည့်လဲပါလေသူကလည်းပြောပါရှင်သူနစ်တဲ့နာသမီးရဲ့ဂုဏ်ကြီးလေးအဲ့ဒါအကြောင်းလေးကိုလည်းချင်းလုပ်ပြီးတော့ဆုံးပြီးဆောင်တည်တာနော်ဟုတ်ပါပါဆာရဲမှာတော့ဘုဒ္ဓဘာသာတိတ္တဓမ္မဘာသာတိတ္တသံဃာဘာသာတိတ္တကာမဘာသာတိတ္တဘုရားကိုပြတ်ပြတ်တဲ့ချင်းဆိုရင်တရားကိုပြတ်ပြတ်တဲ့ချင်းဆိုတဲ့သံဃာ
ချင်းကိုဆိုလေတချင်းဆိုပြီးတော့ဆောင်းလေးတီးတချင်းလေးဆိုလဲဆောင်းလေးတီးလိုက်တယ်တချင်းကိုဆုံးသွားတဲ့အခါကျတော့ညစာဘုရားကပြဿနာကနှမ်းပြီးတော့ခံနေလိုက်တယ်ဆိုအေးဘေးတချင်းနဲ့ဆောင်းတန်နေတဲ့နိုင်ငံကြီးတွေရှိပါပြီစီးလိုက်ပါကအမြဲတမ်းနားမအောင်လို့သာယာလေဆိုတဲ့အိဗေကိုညစာဘုရားနဲ့နော်အဲ့လိုမိတ်ဆွေတရားရှာတာဆောင်းတယ်ကိုစတဲ့ကကနားထောင်နေတယ်။တချင်းနားထောင်တယ်လို့ဒီလိုကြီးတော့မအောင်ဖြစ်တယ်နော်။မှန်ပါပါဗျာ။ရသော်ဘုရားနားကိုနားထောင်တယ်။ဖယားမှာကောင်းရင်ကောင်းတယ်မကောင်းရင်မကောင်းဘူး။ဉာဏ်နဲ့တည်းလည်းကောင်းရင်ကောင်းတယ်မကောင်းရင်မကောင်းဘူးဆိုတာ appreciation ပေါ့ appreciate လို့ကအဲ့ဒါကသိသူတို့ကောင်းကြီးအတွက်ကြောင့်ဓာတ်ချက်သီးပါအောင်နားထောင်နေလိုက်တာလို့ဒီလိုလုပ်ရှိဆိုလိုတာကအိုင်ဘောမှာတတ်မဲ့တဲ့ဒေါသကမဖြစ်ဘူးမုန်းကြီးတဲ့ဒေါသကမဖြစ်ဘူးသူတို့တာယာရင်တာယာရဲ့သိတယ်မတာယာရဲ့တာယာဘူးလို့ဒီ appreciate လုပ်တယ်လို့ခေါ်တယ်ဟုတ်ကဲ့ဟုတ်ပါပါဘုရားမြတ်စွာဘုရားကပြဿနာဒီကစောင့်တီးနေတာအစအဆုံးမြတ်စွာဘုရားနားထောင်လိုက်နာမည်ရောအေးမြေဆောင်တဲ့တချင်းတိုင်းလိုက်ပါပြီတဲ့ပစ္စတိကအတတ်မီရောမေးကြလိုက်တာဒါ appreciate လုပ်တယ်လို့ခေါ်တယ်ဘုန်းကြီးတို့လူငယ်တဲ့ဆန္ဒနဲ့လောက်တော့ဘာသာနိုင်မှမေးတော့နော်ဝေးနိုင်ငံက music professor တယောက်သူကလည်းစင်ဂီတမောင်းတာအတရားကြောင့်အဖြစ်ရပါမောင်းခံရရောက်ရောက်လာပြီးတော့ဒီတက်မောင်းပါဆိုတော့ဘုန်းကြီးကမမေးလေလို့ဆိုလို့ရှိရင်အရှင်ဘုရားတဲ့မြတ်စွာဘုရားကဂီတကိုပယ်သလားဒီလေးကောင်းနေပြီအမှတ်ပြီအဲ့တော့ဘုန်းကြီးကပယ်တယ်လို့ဖြေနိုင်လို့ရှိရင်လူပစ္စတိခါအကြောင်းနဲ့ပြန်ပြီးတော့ပြောလိုက်တယ်လို့ဘုန်းကြီးအထင်တယ်ပေါ့အဲ့မဲ့ဘုန်းကြီးအရင်ကဖြေပါဘူး။မြတ်စွာဘုရားကဂီတကိုမပင်ပါဘူးလို့ဂီတပေါ်မှာတတ်မဲ့တဲ့တဏှာကိုတော့မဖြစ်စေဘူးမြတ်စွာဘုရားကတဏှာကိုပယ်ဖို့တော့ဟောပါတယ်လို့ဂီတကိုတော့ပယ်ပါဘူး။ဒီတရားနာပိဋကတော်တော်ကိုစဉ်းစားကြည့်။ဂီတကိုပယ်တာနဲ့ဂီတပေါ်မှာသာယာတဲ့တဏှာကိုပယ်တာတူကြလားမတူဘူး။တူပါဘူးဗျာ။တူဘူးနော်။ယသဗ္ဗေယဂိတကိုမပင်ဂိတမတော့ဘူးလို့မပြောဘူးသို့တော့ဂိတပေါ်မှာတွေ့တာတဲ့တဏှာကိုပဲအဲ့လိုဖြစ်လိုက်တော့သူဘာမှပြန်ပြီးတော့မပြောတော့ဘူးသူလည်းဒီတဏှာကိုသိပုံရဖြစ်လာတယ်အေးယသဗ္ဗေယကအပိရှိန်လုပ်တယ်ပိရှိန်လုပ်တဲ့အခါကျတော့ပြီးတော့တရားကပြဿနာကိုပြီးဒီဒီတဲ့ချစ်ကိုဘယ်တော့မှရေးဆက်ထားတာတော့ဘယ်တော့မှဆုံးထားတာတော့မဟုတ်ဘူး။ပြန်စတဲ့ခါကလည်းအတော်ပြန်လို့ရရှင်များတဲ့အရှင်များဖယောင်းရှိဒီကသာအစပါလာညောင်းပြီးဟင်းမှန်သေးရောကောတတိယတော်တိုင်းကတည်းကမော်ရီဆောင်းကြီးကိုရအဲဒီဆောင်းကြီးကိုရတဲ့အချိန်ကမော်ရီတချင်းကိုစားခဲ့တာဗျာ။ဆရာလည်းကြောက်တာတခြားမဟုတ်ပါဘူးတဲ့တတိယလူကဏ္ဍဝတ္တနည်းကြီးစေဘူးရဲ့တမီတူရိယဝိသတာဆိုတာတတိယကတမတာချောတယ်ကြာတတိယကသူ့ကိုသွားကြဒါပေမဲ့တတိယဝိသတာတတိယကတတိယကိုလိုချင်ဘူးဗျာမတဲ့သူ့လိုချင်တာကမာတတိနာမာတတိနာသားရဲ့သားဖြစ်တဲ့ဒီခဏလေးသတ္တဝါတို့ကဒစီကြတယ်အဲ့ဒါနဲ့တပည့်တော်ကသူကြားလို့ဖြစ်နေရမှာဟောဒီတချင်းရေးဆက်ပြီးတော့တေရုဏမင်းကြီးရဲ့အိမ်သားသွားပြီးတော့တပည့်တော်တချင်းဆိုပြီးစောင့်တည်ရတာကုကိလူတွေနဲ့တွေ့တယ်နော်ဆားတဲ့ဒီတိုင်းမှာတော့တပည့်တော်အဲ့ဒါသူ့ခေအိမ်သားသွားပြီးတော့စောင့်တည်တဲ့ညာတဲ့ဆောင်းနေလိုက်တဲ့အခါကျတော့ပ
ူတရားဝိသနာတတိယတပည့်တော်စီလာပြီးတော့သူတရားကိုမမြင်ဘူးတဲ့သူတရားကြောင့်တရားကြောင့်တရားကြောင့်ဒါလေးချက်ပြီးတော့တခြင်းနဲ့မှဖြစ်ဆိုတာခရားကိုတရားမမြင်ဘူးတဲ့နတ်တွေကလည်းဘုရားမမြင်ဘူးတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်ပေါ့နော်သာသာပါသူဘုရားကိုတရားမမြင်ဘူးတဲ့သူဘုရားကြောင့်တိရလို့ဆက်လာပါတယ်ကိုခြေနဲ့ပါတယ်သူကဒီကိလေသာတော့သူကဒီပြောရတော့ရှင်နဲ့တူဒီကိလေအပြင်လျှောက်နေတာပေါ့လို့ဆိုပြီးတော့အဲ့ဒီနေ့တော့သူနဲ့ချိန်တွေ့ချင်ဟုတ်ကဲ့အဲ့ဒီခါတွေ့ပြီးကြတယ်ကသူ့နောက်နောက်တွေ့ရတော့ဘူးတဲ့စိတ္တေကအနန္တကအဲ့ဒီကိုလျှောက်အဲဘုန်းကြီးကသူ့တခြင်းနေတော့ဆိုတော့ဒီကနေ့နော်သူရေသူဆိုတဲ့တခြင်းနေကပါဠိစာပေပါဠိကထာလေးနဲ့ပါလေးတရေတော့အဲ့ဒါပစ္စတိခဆိုလာတဲ့တခြင်းနေကိုကာသနီကိုကြက်တက်တက်အနဲ့ရေးပြီးတော့စောင်းနေထုတ်ခါတာရှိတယ်အဲ့လိုရှောက်လိုက်တဲ့အခါကျတော့တပည့်တော်အဲ့ဒီတုန်းကဒီကချင်းတွေရေးဆက်ပြီးတော့ဆိုခဲ့တာဘုရားလို့ဘုရားနဲ့စကားပေါင်းနေတာဒီဘက်ကနေရက်ဆောင်နေတဲ့တရားပြင်းကြီးကလှမ်းပြီးတော့ပြောတယ်ဒီဒေသတိကမြတ်စွာဘုရားနဲ့စကားပြောဒုလာတဲ့အကြောင်းတို့ရှိပိုးလိုက်တဲ့အကြောင်းဝင်လျှောက်ပါလို့ဆုံးတော့မှာအဲ့ဒီကြောင့်မှပိသတိကနာနာမြတ်စွာဘုရားနဲ့တရားမင်းကြီးနဲ့အချမ်းရပြိတ္တတွေကမြတ်စွာဘုရားကိုအပြင်ကနေရှိခိုးဝှချနေရပါတယ်ဘုရားမြတ်စွာဘုရားနဲ့တွေ့တယ်လို့လာရောက်နေကြပါတယ်ဘုရားမရှောက်မြတ်စွာဘုရားကအေးပိသတိကတရားမင်းကြီးချမ်းသာပါစေအေးဆန်းတဲ့ကောချမ်းသာပါစေဘာလို့လဲဆိုတော့တန်တော်ရယ်ဆိုတာအလုံးချမ်းသာခြင်းကြတဲ့ချမ်းသာပါစေလို့မြတ်စွာဘုရားကသုပေးလိုက်တဲ့အခါမှာတရားမင်းကြီးကအေးကျွတ်ရည်တရားစီကပြင်ရပြီဆိုပြီးတော့ပြေးကတဲ့တယ်ကအိမ်ကတည်းကခူလေးကိုဝင်လာနတ်တွေဆိုတာအနောင်ဘုံတို့ရှိကန်းကိုကကောင်းဖို့လက်ချက်ပါနော်မှန်ပါပါဗျာအဲ့ဒီနတ်တွေဝင်လာတဲ့အိမ်ကတည်းကခူလေးကမကြီးမညာချောင်းဆောင်တယ်တော့ဘုံတောင်းဆိုတာကသတ်တူလုပ်ထားတာဆိုတော့ညီချင်းမညီမဟုတ်ချောင်းအဲ့လိုနတ်တွေလည်းဝင်လာရောမကြီးမညာတွေကအကုန်လုံးညီသွားတယ်ချင်းမြောင်းနေတဲ့အဲ့ဒီအိမ်သားသာသာသူတွေကအခြေအနေဖြစ်သွားတယ်နာမည်နဲ့တည်းအကုန်ဆန့်သွားတယ်နတ်တွေရဲ့အကုန်နဲ့ဟုတ်တယ်ပါပါဘောင်းနေတဲ့ဆိုင်ကိုကြီးတစ်ခုလုံးတယ်လေအကုန်လုံးရင်းချင်သွားတယ်တရားမင်းကြီးကဆရာပြိတ္တနဲ့ကိုမျက်စောနဲ့ကမရောပြီးတော့ရှိခိုးချအဲ့ဒီလိုရှိခိုးချပြီးတော့ဒီကြောင့်မင်းကြီးကမြတ်စွာဘုရားနဲ့စကားဆင်ပြီးတော့ခုခေတ်လူတွေကိုကြီးရောက်လာပြီးတော့ဘုန်းကြီးရဲ့စကားပြောတဲ့ပုံစံမျိုးပါပဲဒီကြောင့်မင်းကြီးကဘုရားကိုရှောက်တယ်ရှင်ဘုရားတဲ့တာဝန်နာနတ်ပြည်မှာတတိယလူတွေအရင်ရောက်နေတဲ့နတ်တွေကပြောတဲ့ဘုရားကသူတို့ပြောတာတတိယရောက်ဆက်ချောင်းလို့ပါလိမျိုးတော့ဆိုရင်လောကမှာဘုရားဆိုတာအမှန်ပြည့်ဝတယ်ဘုရားဝင်လာပြီဆိုလို့ရှိရင်လည်းနတ်ပြည်ကလောကကြီးစီးကားပြီးတော့အသုရကာယသူတွေငယ်ဖို့တိရစ္ဆာန်ပုံတွေကဥည်ရည်နေသွားပြီးနတ်ပြည်မှာစီးကားတယ်လို့ဒီအကြောင်းတွေဘုရားအခုလည်းရှင်တော်ဘုရားဝင်နေကြတယ်နတ်ပြည်ကလောကမှာနတ်သားတွေစီးကားပြီးတော့နေပါတယ်ဆိုတဲ့အကြောင်းရှင်းအဲ့ဒီရှောင်းပြည့်ခြင်းမှာကောဘကံဆိုတဲ့နတ်သားတယောက်ရဲ့အကြောင်းထင်ရှားတယ်။ယေရှုဘုရားရဲ့သံသနာတော်မှာရှင်တော်မြတ်ဘုရားရဲ့ဆွေတော်မျိုးတော်တွေကမင်းသမီးတစ်ခုကဂောဘိကာလို့ခေါ်ပါတယ်။အဲ့ဒီဂောဘိကာဆိုတဲ့မင်းသမီးလေးဟာတရားကိုလေးစားတယ်တရားကိုလေးစားတယ်သံဃာကိုလေးစားတယ်ကိုချစ်တရားကိုကောင်းဘုရားမျိုးသံဃာကိုရှိခိုးကိုယ်ပြီးကိုချစ်တရားကောင်းတဲ့မျိုးသီးတစ်စလုံးကိုချစ်ပြီလားစားပြီ
တင်ရဲ့ခါတာတော့ဒီမှာတပည့်တော်ရဲ့နာမဖြစ်တယ်ဗျာတဲ့ခောပကနာလာလို့ခေါ်ပါနဲ့အမျိုးသမီးဘဝကနေပြီးတော့အမျိုးသားဘဝဖြစ်တယ်နတ်သားဘဝဖြစ်တယ်နော်မှန်ပါပါဗျာခောပကနာလာလို့ခေါ်ပါနဲ့နတ်တွေကသားရှိတယ်ဆိုတော့ဘယ်လိုလုပ်ပြီးတော့ဗဇံမင်းကြီးမှာသားတွေရှိတယ်သူဝိတ္တဇယန္တဆိုတဲ့တရားမင်းကြီးရဲ့အာဟုအခုခောပကဆိုတဲ့တရားမင်းကြီးရဲ့အာတယောက်ဘယ်လိုမှမတော်လို့တမ်းမှတ်တယ်ဆိုလို့ရှိရင်လူပြိမာလို့မိခင်ဝါမှာကြင်အောင်ပြီးတော့ဒီလိုဝေးတာမျိုးဟောက်ဘူးတဲ့တရားမင်းကြီးရဲ့ရင်တွင်တိုင်းမှာဘောင်းနဲ့ပေါ်လာတဲ့အာဟုသာသမိလို့တမ်းမှတ်တယ်တရားမင်းကြီးရဲ့အဲ့ရပေါ်မှာပေါ်လာလို့ရှိရင်တော့အဲ့ဒီတတိယတရားမင်းကြီးရဲ့ခြင်းရာသတိကိုသတ်မှတ်တယ်။တရားမင်းကြီးရဲ့ပါဝင်ခြင်းမှာဆောင်းထဲမှာနတ်တက္ကဆောင်းထဲမှာပေါ်လာတဲ့တရားနာသတိတွေကတော့အချမ်းရံလို့သတ်မှတ်တယ်။ဟောဒီလိုပုံစံနဲ့နတ်ဒီနာသူတို့ရဲ့ဘုံဆောင်ကံဆောင်းရဒီလိုမျိုးတော့ကပ္ပာနေပြီးတော့ပြန်လာတဲ့ပုဂ္ဂိုလ်ကတချို့ကအချမ်းအမြန်ဖြစ်သွားဖြစ်ကြအဲလိုဥယျာဉ်မှာလာပြီးတော့ဖြစ်လို့ရှိရင်အချမ်းအမြန်ပြိဿအနေနဲ့ဖြစ်တယ်အဲလိုသတ်မှတ်တာအဲဒီသတ်မှတ်ချက်ရတဲ့ကြောင့်မှန်တာရှိသားရှိတယ်ပြီးရှိတယ်အချမ်းအမြန်တမီးတွေရှိတယ်အခုဒီဘောပကဆိုဘောပိကဆိုတဲ့ဉာဏ်မီးလေးကသင်္ကြန်ရဲ့ခန္ဓာတော့တရားမင်းကြီးရဲ့ခြင်းပေါ်ထဲမှာသွားဖြစ်လို့တရားမင်းကြီးရဲ့နာခေါက္ခဏတာလို့သွားဖြစ်အဲ့ဒီခေါက္ခဏတာနာတော့ဖြစ်တဲ့အခါကျတော့လာပြီးတော့ဖြစ်ပြီးရရတဲ့ခန္ဓာကသတ္တမအကာသမနတ်တွေနတ်တွေထဲမှာလည်းတပင်းနဲ့တသားအတ္တကြီးတွေရှိတာခုနပင်စားလိခါတော့အဲ့ဒီမှာအစိုးကနဲ့ဉာဏ်ကြီးကိုလာဖြေပြောတယ်ခဲ့နတ်သားတို့ရောက်ပါလားအဲ့ဒီနတ်သားတို့ရောက်ဘောပကနတ်သားကမှတ်မိအဲ့ဒီနတ်သားတို့ရောက်တာချားတော့ဘူးမြတ်စွာဘုရားရဲ့တည့်ဘုံကြီးတို့မှာတဲ့ကျင့်ဘုန်းကြီးတော်ကအဲဒီမှာသွားပြီးတော့ဖြေလျော်ရေးနာတာတို့တော့ပေါ့ဖြစ်နော်မှန်ပါပါဗျာအဲဒီမှာဘောကနာတာလေးကအတိတ်ကြောင့်ကိုပြန်လိုက်တဲ့အခါဘုန်းကြီးကပါလာလို့ဆိုပြီးသူကထားတာထားသွားပြီးတော့သွားပြောတယ်ကိုရောလို့ကိုရောလို့တဲ့တပည့်တော်မိမလားတော့မှာဒီပဲစကြမ်းနဲ့သားဖြစ်တယ်ကိုရောလို့ဘုန်းကြီးဖြစ်ရတဲ့အဲဒီဘက်ညာမျက်နှာတဲ့ဒီတရားနာကြခဲ့တာတော့ဘယ်လိုလုပ်ညာတရားချင်းတောင်းခဲ့ကြတာတော့အခုအရှင်တို့ကသူတို့ရဲ့အချမ်းညာပရိသတ်ဖြစ်ပြောကြီးတတ်သားလေးလာဖြစ်နေပါလားလို့တွားပြီးတော့အပြစ်တင်စင်လာတော့ပြီးတော့ဟုတ်တယ်ပါလားဗျာဘုန်းကြီးဖြစ်တဲ့အတိုင်းဘာလို့ဖြစ်ပြောကြီးတတ်သားလာဖြစ်ရမလဲအဲလိုပြောလိုက်တဲ့အခါကျကနမနတ်သားမှတရားကတော့အတိတ်ဘဝကြောင့်ပြန်တတိယပြီးတော့အရင်ကနှလုံးသွင်းတဲ့တရားတွေနှလုံးသွင်းလိုက်ချင်းချင်းဆံရပြီးတော့ဒီမှာပြန်ပြောင်းသွားတယ်ဟုတ်ကဲ့ပါလာပါဗျာဒီဘဝကတည်းကတချင်းဆိုတော့ကတော့ကောင်းလို့ပဲရှိတယ်ကျန်နေတယ်ဘုန်းကြီးကအဲ့ဒီလိုရှင်ပြောရင်းနတ်သားဘဝလည်းပဲကျန်ပြီနှစ်ပါးကဘာဖြစ်သွားလဲအဲ့ဒီဘောကနတ်သားလေးကသွားတတိပေးရတယ်တော်ဝင်ခရရပြီးချက်ချင်းတရားမှတ်ထုတ်ပြီးသူတို့ဒီမှာပြန်ပြောင်းသွားတယ်ဟုတ်ကဲ့မှန်ပါပါဗျာအေးအဲ့ဒီနဂါအကြောင်းကိုတရားမင်းကြီးကမြတ်စွာဘုရားကိုရှောက်ပြတယ်မြတ်စွာဘုရားကတော့တရားမင်းဟာတရားတော်နဲ့ပတ်သက်ပြီးတော့ဘယ်လိုစိတ်ဝင်စားမှုရှိရပါလားမရှိလာတာသူမေးဖို့နေမေးတဲ့လူလာလာပဲဆိုပြီးတော့မြတ်စွာဘုရားကမေးဖို့နေမေးပါမေးနေမေးပါလို့ဆိုတယ်။ဉာဏ်မင်းကြီးကိုခွင့်ပြုလိုက်တယ်။
အဲ့လိုပြုလုပ်လိုက်တဲ့အခါကျတော့ဇာမကြီးကစပြီးတော့နေတာဘုရားတရားရှင်ကပြောတယ်ပြိဿတို့လည်းဒီဒေဝုန်တွေကိုကိုယ်ကိုမေးဘူးသလားနော်မေးဖို့ဆိုတာကိုသိချင်တာအရှိရှာတဲ့ဟာတွေကိုမေးဖို့လို့ခေါ်တယ်။ဒါကြောင့်ဇာမကြီးကဘာမေးလို့ဆိုလို့ရှိရင်အရှင်ရားနဲ့လောကမှာလူကြီးနဲ့တွေဒီကိညာကိုနေခြင်းရတယ်ဘေးကကိညာရတယ်။သူတို့လူတွေဘေးကိညာတာမဟုတ်ဘူးတဲ့ဘေးကနေလည်းကျုံးနေရတယ်။အဲ့ဒါကဖြစ်လို့ဟုတ်ကဲ့ကိုယ်ရတရားရှိတယ်ဆိုတော့ပြိဿတို့ကလူလောကမှာရှိတဲ့ပုဂ္ဂိုလ်တွေလူတိုင်းလူတိုင်းကဘေးကဘာချမ်းသာခြင်းများလားဒီကြတဲ့အဲ့လိုဘေးကဘာချမ်းသာမှုနဲ့ကျုံးကြဘူးအချို့ကျတော့ဘေးကအနေနဲ့ဆုံးမြတ်တာဟုတ်ကဲ့အာလာပါဗျာအဲ့ဒါဘာကြောင့်မဟုတ်ဘူးနဲ့ယေရှုပြောလို့ဝိရိယကယေရှုပြောတယ်ဆိုတော့ညက်ကဧကမိစရိယသာယောဇနာဧကမိစရိယသာယောဇနာဒေဝနာဒေတာဒေဝမနုဿာခဏဗာအတုရာယေရှင်ကြီးတန်တိကုထုကာယဒေဝနာမိတ်တို့ကြားမယ်ဒေဝသတ္တဒီလကောပတ္တလူတို့ဒီလကောခန္ဓာဝန္ဓနာကနတ်တို့ဒီလကောအေဂျေဝဘုသောပုထုကာယရှိမှတဲ့ခန္ဓာကိုရှိကြပါသောယေသတ္တဝါရှိသတ္တတ္တသတ္တဝါတို့ဒီတာတိရှိကြဝိတေတိတ္တတ္တသတ္တဝါတို့ဒီလကောဧကံမိစရိယသာရောဇနာမနာလူဝန်လိုခြင်းတို့ဆိုရဲဧကံမိစရိယသာရောဇင်ရှိရနေကြပါမည်ဟုအော်သူတွေပဲဖြစ်ဖြစ်နတ်တွေပဲဖြစ်ဖြစ်ဘာဖြစ်လို့ဉာဏ်တွေမကိညာတယ်လို့ဆိုလို့ရှိရင်ဧကံမိစရိယတွေရှိနေလို့ပါလူပြည်နဲ့နတ်ပြည်မှာရှိတဲ့ဆိုရင်အဲ့ဒီမှာပို့ပြီးတော့ဧတမစ္စရိယကများတော်ရတယ်။ဒါကြောင့်မလို့တောက်ရကဧတမစ္စရိယသာယောဇနာနဲ့ဖြည့်တာဖြစ်တော့နော်။မှန်လားပါဘုရား။ဧတာဆိုတာဘယ်လိုသာလို့ဒီလိုရှိတဲ့ဥစ္စာတွေမှာကြီးပွားထုတ်တဲ့တည်းလို့ရှိမှနာလို့တဲ့သဘာဝတရားအားနဲ့ဒေါသနဲ့ရှင်ပြည့်ပြီးတော့ဖြစ်တယ်။ဒီလိုကြီးပွားမှုကိုမနာလို့မရှိသေးဖြစ်တာဧတာဂျာနစီလို့ခေါ်တာပေါ့။မစ္စရိယဆိုတာမိမိချီးပွားနေတာမျိုးဆိုတော့ဘာကိုမချီးပွားစေချင်တာအရာရာမှာမိမိတင်ရောက်ခဲပဲဖြစ်ချင်တယ်ကိုယ့်ရဲ့အချင်းကြီးခေါင်းမျိုးကိုသူများတို့ရှယ်ယာလုပ်ပြီးတော့ပေးတယ်မစ္စရိယသူတော်ချီးပွားရမှုမနာလို့လေအိတ်အားတရားမိမိချီးပွားနေတာမျိုးဆိုတော့ဘာမချီးပွားစေချင်တယ်မစ္စရိယတရားလူတွေရဲ့အနန္တအဲ့ဒီတရားနှစ်ပါးကြီးစိုးနေတာရောက်လို့ဘေးရန်တည်နေတော့လေဘေးရန်ကင်းပွားဖို့မရှိကြဘူးတဲ့အဲ့ဒါဆိုတဲ့ဒီဘာဝတရားလောဘနဲ့ရှင်ပြီးတော့ဖြစ်တယ်ဘယ်သူပဲချီးပွားချီးပွားချီးပွားလာတဲ့အခါမှာအဲ့ဒါမကင်းတဲ့ပုဂ္ဂိုလ်ကသူတော်ကချီးပွားတာကိုစေတဲ့စေပြီးတော့နည်းနည်းချက်ချက်ပြုဖြစ်ဘောမသာနိုင်ဘူးတဲ့နော်ပိဋကတိတရားတွေဘာဖြစ်လဲလို့ဆိုရင်ဘုဒ္ဓိတာဆိုတာမဖြစ်ဘူးအဲ့ဒါကခုနဘုဒ္ဓိတာဆိုတဲ့ဇမတုတရားတွေမှာအိတ်တာများနေတဲ့ပုဂ္ဂိုလ်တယောက်ဒီဘုဒ္ဓိတာတရားမဖြစ်ဘူးဘုဒ္ဓိတာတရားမဖြစ်တဲ့ကြောင့်အိတ်တာတရားကြီးချွတ်တာအိတ်တာတရားကြီးချွတ်တာဖြစ်တဲ့ကြောင့်ကျုပ်တို့မနာလိုစိတ်ကြီးရပြီလားအဲ့ဒီမနာလိုဝန်လိုစိတ်အိတ်ကဘုံဘုံထားလို့ရှိတဲ့ပုဂ္ဂိုလ်ကစိတ်ချမ်းသာမှုကိုမရနိုင်ဘူးတဲ့အတွင်းရန်ရှိနေသေးတဲ့ကြောင့်မနာလိုခံရတဲ့ပုဂ္ဂိုလ်ကလည်းသူမနာလိုခံရတာကိုအကြောင်းပြုပြီးတော့ဘုံကြီးကိုဖြတ်ဆက်ပြီးတော့ပေါ်လာတယ်ကြရောတို့ယံကိတုတော်လည်းပဲယံမကိညာဘူးတဲ့။ဒါပြည့်တော်ဆိုအိတ်တာယံတင်ပြီးရတဲ့မှာရ
ရှိတယ်လို့ပြောတယ်။အေးမျက်စိပြဆိုတဲ့တရားကြတော့အရာရောမမကြည့်ကိုယ်တိုင်လာတယ်မြင်တာခံစားချက်နဲ့ဒီလိုမျိုးခံစားဖို့မပေးချင်ဘူး။အဲ့ဒါမျက်စိရတရားသူတော်ကခန္ဓာဘက်မှာပေးလို့တဲ့သဘောပါဘုရားသူတော်ကနဲ့ဆွဲဝင်ပြီးတော့အတွင်းရေးတစ်ခုကိုပြုချင်တဲ့အမျိုးပစ္စရိယတရားကိုခေါ်တယ်။အဲဒီပစ္စရိယတရားကမာရရှိတယ်။နမတိကအာဝါသပစ္စရိယသစ္စာအုပ်ကိုနေစရာနဲ့ပတ်သက်ပြီးတော့ဝန်တော်ရာမျိုးအာဝါသပစ္စရိယကိုတရားပြည့်ပြည့်နေတဲ့သူများလားကမကြိုက်ဘူးသူများတွေကမကြိုက်ဘူးဒီစီအမြင်နဲ့ဆက်သက်ပြီးတော့ဝန်တို့ရတချို့လည်းမြေးလာတဲ့ပွားရှိတော့ဝန်တို့ရရှိသေးတယ်။ထိုင်ပုံလေးရောက်ပြီးချီတော့လေးကထိုင်လာလို့ဒီနားမှာအထုပ်လေးချထားတာကိုယ်တိုင်ပြင်လို့လာမထိုင်အောင်လို့ဟုတ်ကဲ့ဆန္ဒပါဗျာ။ဒီများမထိုင်သေးချင်တာအဲ့ဒီလိုမှမျိုးဟုတ်တာအာဝတ္တစရိယလို့ခေါ်တယ်။အဲ့ဒီအာဝတ္တစရိယဆိုတဲ့ဒီတရားမျိုးအလုံးစုံခံရတဲ့ပုဂ္ဂိုလ်ကရှိနေရခြင်းရောဘာမှာသူကဆေးရမရောက်ပြီးတော့နေရာကောင်းကောင်းနဲ့ဘယ်တော့မှနေရာမဟုတ်ဘူးပြည်နေရာတိုင်းနဲ့ဆက်တက်ပြီးတော့ဆေးရတဲ့ကြောင့်ရတဲ့အာဝတ္တမစ္စရိယရှိတယ်နောက်ကုလမစ္စရိယကိုကြီးတွေပြတ်တက်ပြီးပြောပါစေ။ကုလမစ္စရိယဆိုတာကိုယ်ကိုယ်ပဲတဲ့တရားတော်မှာသူများကိုယ်ကိုယ်ဆိုလို့ရှိရင်မကြိုက်တယ်လို့ဒီကုလမစ္စရိယကိုခေါ်တာ။တမန်တွေနဲ့ပြောလို့ရှိရင်ကိုယ့်ရဲ့အပေါင်းအသင်းတကယ်ချင်းတရားကိုယ်မိတ်ဆွေတရားသူများမိတ်ဆွေဖြစ်မှာကိုမလို့လားတာကုလမစ္စရိယလို့ခေါ်တယ်။နောက်တစ်ခုကလာဘမစ္စရိယနောက်လာတာနဲ့ဆက်တဲ့ပြီးတော့ကိုရတာကသူများမရသေးခြင်းကိုစီပေါ်ချတဲ့လူများစီပေါ်မဖြစ်စေခြင်းကလာဘမစရိယကိုစီပေါ်ရဲ့အောင်မြင်တဲ့လူများကိုစီပေါ်ရဲ့ပေါ်အောင်မြင်စေခြင်းဆောလာဘမစရိယဖြစ်တဲ့ညာလာမှာလူပတ်သက်ကြုံးမဲ့ဆိုလို့ရှိရင်ကိုလက်လာမှာရတာပြီးတော့ဒီကိုတော်ရင်မရသေးခြင်းဟောလာဘမစရိယအဲ့ဒီနာမစရိယဖြစ်လို့ရှိရှိရဖြစ်ရရောမှာအလုံးစင်းအောင်ဆင်းရဲတဲ့ဆောင်းရတောင်းရမရှိတဲ့ဆင်းရဲဝဲနေတဲ့ဘဝမျိုးဖြစ်တဲ့တည်းနောက်ဝန်နာစရိယသူတော်ရဲ့ဘုံကျေးဇူးကိုပြောချင်ဘူးမပြောလို့လောကမှာရှိတယ်လေဒီလိုမျိုးသိကြောတာပဲပဲလို့ကြောင်လာပဲနဲ့ချီးမွမ်းကြတာပြောလို့ရှိရင်ဒီကျော်ရတော်ပါတော့ဒါပေမဲ့ဆိုပြီးအပြစ်ပြောတာဟုတ်ကဲ့မှန်ပါပါဗျာဒါပေမဲ့ဆိုတာအပြစ်ပြောလို့လည်းပဲဆိုဒီကျော်ရတော်လည်းဒီကျော်ရတော်ပါလည်းချီးကောင်းရှိဟုတ်အပြစ်လေးနေလိုက်နော်မှန်ပါပါဗျာအဲ့ဒါသူကပါလို့ဆိုရင်ဝန်တော်ပစ္စည်းတရားကျေဘာကိုချီးမွမ်းရဲ့ချီးမွမ်းတဲ့အခါဒီလိုအပြည့်စုံကိုချီးမွမ်းလို့ရဲ့အပြင်ထိုချီးမွမ်းမှုကိုဟန်တားချက်တဲ့သဘောပါလားဝန္ဒမစ္စရိယလို့ခေါ်တယ်။နောက်ဓမ္မမစ္စရိယဆိုတာမိမိသိတဲ့တရားဓမ္မတွေမိမိတတ်တဲ့ပညာတွေကျေဘာကိုအပြည့်လို့တူခွက်တာသူစေတံပြုသူများရောက်လာတာဆိုလို့တူခွက်တာအဲ့ဒါမျိုးဓမ္မမစ္စရိယကိုအာလောကနဲ့တာကြတယ်။မစ္စရိယတရားမှာပါတဲ့ဘုံတို့နဲ့တည်ပြီးအားလို့။အဲဒီမစ္စရိယတရားတွေကမိမိရရှိထားတဲ့အခွင့်အရေးမျိုးကိုသူတို့ကောင်းကိုမရရှိစေတဲ့ဘုံတို့ရဲ့သဘောထားတွေဖြစ်သောကြောင့်ဒေါသနဲ့ရှင်တွဲပြီးတော့ဖြစ်တဲ့သဘောဝါတရားတွေကိုဒိယအနေနဲ့မကင်းနိုင်တဲ့ဒိယအနေကိုဖြစ်ပွားစေတဲ့နတ်တွေဆိုတာလူတွေနဲ့တူလူပြေကကမ်းချမှာတိုင်းလူပြေကဘုံမချီးတဲ့နတ်တွေလူပြေကကုသိုလ်ကောင်းမှုလုပ်လို့ရှိရင်နတ်တွေမှာအဆင့်အတန်းတာမှာလေဆိုတော့ဘယ်လိုမှ
ဘုန်းကြီးတို့တရားမင်းကြီးတောင်ပါတရားမင်းဘုရားရောက်လာတာကသူကသာသနာ့ဘာမှာသူတို့ကောင်းမှုတွေလုပ်လို့သူကတရားဖြစ်သွားတယ်။မြတ်သောဘုရားသာသနာ့တွင်မှာသူတို့ကောင်းမှုလုပ်သွားတဲ့အနတ်တွေနဲ့တွေ့ရတဲ့ခံကြတော့တရားမင်းကြီးရဲ့အကြောင်းအရာတွေကမင်းမိတ်လို့ဖြစ်တယ်အာရုံရုံလုပ်တဲ့ကုသိုလ်ကောင်းမှုရဲ့အရှိန်နဲ့သာသနာ့ဘာမှလုပ်တဲ့ကုသိုလ်ကောင်းမှုရဲ့အရှိန်ကအတော်ပွားပဲ။အဲ့လိုအတော်ပွားပြီးအတွက်ကြောင့်သာသနာ့တွင်ကတရားတရားသာသနာ့ဆက်ပြီးလုပ်လာတဲ့ကုသိုလ်ရတဲ့နတ်တွေအဲ့ဒီနတ်သားတွေကအချမ်းအရပြိတ္တနဲ့ဥယျင်ထွက်လာပြီးဆိုလို့ရှိရင်တရားမင်းကြီးရဲ့မျက်စိနဲ့ဒီကုသိုလ်ကြံကြည့်ရလို့ရှိရင်အယောင်တွေကမိမ့်မိတ်နေတယ်လို့ထင်ရတယ်။ဘုဒ္ဓသာသနာရဲ့အယောင်တွေကပိုတောက်တယ်နော်။အဲဒီလိုတောက်တဲ့အတွက်ကြောင့်ဉာဏ်မကြီးဟာစိတ်ချင်းချင်းမှုကြုံရတယ်။ဆိုတော့ယထာစီပြီးတော့ခြံရံပိဋကတ်နဲ့ဘုဒ္ဓတွေဖတ်လိုက်သူတို့ဝိုးထားတဲ့ဝိုးတွေကပိုပြီးတော့လက်တယ်ပြီးတော့တောက်ပြောင်းတယ်သူတို့စီလာတဲ့ယထာတွေကကိုတိတ်ဝင်တယ်ကိုတောက်ပြောင်းတယ်တရားမင်းကြီးစီလာတဲ့ယထာနဲ့တရားမင်းကြီးဝတ်လာတဲ့အဘုကကိုကအယောင်တွေနဲ့စားလိုက်လို့ရှိရင်မိတ်သွားတယ်အဲ့ဒါမျိုးဖြစ်ဖြစ်ပြီးတဲ့ကြောင့်သာသနာ့ဘေးကင်းဖို့ရအောင်လို့ဆိုပြီးတရားမင်းကြီးကလူပြေဆင်းပြီးတော့တခါတော့ရှင်မာသတ္တကြီးကိုဆုံးမဖို့ကြိုးစားတယ်ဆိုတော့အဲ့ဒါကြောင့်ကြိုးစားတာနော်တရားမင်းကြီးကလူပြည်ကိုဆင်းလာပြီးတော့ရှင်မာကတ္တဝါဒီကိုလိမ့်ပြီးတော့ဆုံးမောင်းတယ်ဆိုတဲ့ဇာတ်လမ်းလေးရှိရှင်မာကတ္တဝါဒီဆိုတာဆင်းရဲတဲ့ပုဂ္ဂိုလ်ကိုလည်းလည်းပြီးတော့ချင်းချင်းနေရှိတာတဖြည်းတည်းချင်းလေးအိမ်ကိုမသွားဘူးအလုံးဆင်းရဲတဲ့ပုဂ္ဂိုလ်တွေကိုလည်းပြီးတော့ချင်းချင်းအဲ့ဒါတရားမင်းကြီးကရှင်မာကတ္တဝါဒီကိုဆုံးမောင်းတယ်ဘယ်လိုလုပ်လို့ဆိုလို့ရှိရင်ဒီမှတန်ဆင်းရဲတဲ့ရက်ွက်ပါကိုကြီးွားကြည့်အောင်ဆောင်။တရားမင်းကြီးရဲ့ရှင်ရတော်သုစာကွားကြည့်အောင်ဆောင်လို့တရားမင်းကြီးရဲ့ကိုကြီးအောင်ဆောင်လို့စိတ်ရည်ရည်နဲ့လောကစားနေရတဲ့ပုံစံမျိုးအဲ့လိုနေပြီးတော့ရှင်မဂ္ဂတ္တရဲ့ဆုံးလာရတဲ့အခါကျတော့ဆုံးလာရှင်မဂ္ဂတ္တရဲ့စေတနာကြီးကိုကြည့်လိုက်တော့တော်တော်ရှင်းရတဲ့အသက်ကြီးတော်ကိုကိုယ်တော်လောကစားနေကြတယ်ဒီကိုယ်ရည်ရွယ်ပါလို့ဆက်နေတယ်မှချီးရအောင်ပါပဲဆိုပြီးတော့သူတို့ရင်းသွားပြီးတော့ဆွရက်ဆွရက်တဲ့အခါကျတော့ဆုံးမလိုက်နောက်ဒီတပိတ်ရဲ့ရောက်တဲ့အခါကျတော့ဆုံးမကွေးချင်ဆင်းရဲသာစားတဲ့ဆုံးမဟုတ်တော့အဲ့ဒါကြည့်ခဲ့ကိုဟိုနတ်တွေနတ်တို့ကစမတန်ကွေးချင်တဲ့ဆုံးဖြစ်တော့တရားမင်းအဲ့ဒီကြတော့ပါရှင်မာကတ္တကသိတယ်စဉ်းစားလိုက်တော့ဟာကိုယ်ကြီးကလည်းနေလို့ရစီရလိုက်တာနောက်နေ့တဲ့ဆောင်းကကောင်းလာချင်တာဘယ်လိုပါလဲလို့ဆိုကြည့်တော့ဘောဒီကိုကြီးရဲ့ကွာကြီးကကြားမင်းကြီးနဲ့သူ့ဆရာတို့ကလာလို့ဆိုပြီးတော့ရှင်မာကပါကြီးပြောတယ်နောက်ထပ်လာပြီးညာမျိုးမလုပ်နဲ့ပေါ့လေဆင်းသားတွေစီကလာပြီးတော့လူမစားပါနဲ့လို့ပြောတော့ကြားမင်းကြီးကတော့အရှင်ဘုရားနဲ့ဓာတ်ပြီးမှတပည့်တော်နဲ့ကျွန်တော်ဆင်းရဲတယ်ဗျာဆိုပြီးတော့ဝမ်းမြောက်ဝမ်းသာရှင်မာကတ္တဝါကြီးပြရတဲ့ဆောင်းကအလုံးကောင်းပါလေလို့ဘောကြောင့်ဘာသာကျူးရပြီးတော့တပည့်ပြန်တက်သွားတယ်ဆိုရင်ဆန္ဒနည်းတစ်ခုရှိတယ်။ဒီတရားတော်ကတပည့်မှဆိုလို့ရှိရင်အချင်းချင်းရှင်လိုက်တယ်ဆိုရင်ကိုယ့်ရဲ့သားနေစိတ်သာမဖြစ်ပေဘူးလား။ဖြစ်ပါလေခင်ဗျာ။ကိုယ့်ရဲ့သားနေမသာစိတ်ချင်တဲ့စိတ်ကလေးဖြစ်တာလို့ရှိရင်စိတ်သာဖြစ်ပါလား။ကိုယ်တဲ့သာမောမှာဆိုးတဲ့စိတ်ကလေးပေါ်လာလို့ရှိတာအိတ်တရားဝင်လာတယ်။အဲ့ဒီအိတ်တရားဝင်လာတဲ့အတွက်ကြောင့်အိတ်တရားဝင်နေတာချမ်းသာရတဲ့အစားချမ်းသာဘူးတဲ့ဘေးရန်ကြီးကြားလာတယ်လို့မြတ်စွာဘုရားကအိတ်တမစ္စရိယသံယောဇနာဆိုပြီးတော့ဟောတာ။အေးမစ္စရိယဆိုတာလည်းလက်တွေအချင်းချင်းပါမစ္စရိယကလူတွေရဲ့ပူများကိုရအဲ့ဒီလိုဆိုဓာတ်တွေထဲမှာလည်းဘုံတို့ကြီးကျင်တာကြီးကျင်တဲ့အခါကျတော့နောက်ဘက်မှာကောင်းမှလို့သူ့ဘက်မှာမကောင်းပါနဲ့ဆိုတဲ့စိတ်ဓာတ်မျိုးလေးပေါ်
အဲ့ဒါမြစ်စရိယဆက်ထားလေးကိုပေါ်လာဆိုခေါ်တယ်။အဲ့မြစ်စရိယစိတ်ကပေါ်လာလို့ရှိရင်ဘေးရန်ကင်းနေတော့လည်းဘေးရန်မကင်းဘူးတဲ့။မြတ်တိနရောကဆိုတာအဲ့ဒီသိတ္တမြစ်စရိယကဖြစ်တယ်။မနောပရောဓိကဆိုတဲ့မြတ်တိအကြောင်းဘုရားရေဘာသာလာသုတ်တယ်မှာသက်စွာဘုရားဟောတာရှိတယ်။ရှိကတ္တကအခြံရပြိတ္တတဲ့သူ့ဘုံဘုံနဲ့ရှိကသွားတယ်။နောက်မှနတ်သားတယောက်ကထွက်လာတော့အဲ့ဒီနတ်သားကိုမြင်တဲ့အခါမှာပြည့်တော်ဆိုရင်ခုနတိတ်တာဖြစ်မနာလိုမရှိသေးဘူး။ဘယ်လိုမနာလိုမရှိသေးဖြစ်တယ်လဲဆိုရင်အာဒီနတ်သားကဂိဉ္စခံနေတဲ့အခြံရတိုင်းနဲ့ကြောကြောဝေါ်နဲ့သွားတယ်လို့ဆိုပြီးသူကနောက်ကနေပြီးကဲ့ရဲ့ဖြစ်တယ်ကဲဒီတော့ရှိကတ္တာကလည်းသိတယ်ဒါငါကုသိုလ်တဲ့ခါရတာမြင့်ပါမနာလို့ရှိရမလဲဆိုပြီးသူကလည်းပြန်ပြီးတော့စိတ်ဆိုးတယ်ရှိကတ္တာကစိတ်ဆိုးနောက်ကတ္တာကစိတ်ဆိုးလက်တွေကစိတ်ဆိုးလို့ရှိရင်သူတို့ယုတ်ခန္ဓာကိုယ်လေးတွေကအမြဲတမ်းလူတည်တော့မခံနိုင်ဘူးတဲ့ဘယ်လိုမခံနိုင်တာလို့ဆိုလို့ရှိရင်ဘုရားတို့တရားချက်ကပြောတော့ပြည့်တယ်ထောက်မခဲလို့နေဦးနဲ့ထားလိုက်ပါပြစ်ပါလို့အဲ့နတ်တွေရဲ့ခန္ဓာကိုယ်လည်းအမြဲတမ်းလူ့ဒီအတွက်ကြောင့်စိတ်ဆိုးလို့ရှင်အဲ့ဒီနတ်ကတည်သွားတာ။အဲ့ဒါကိုမနောပရောဓိကနတ်ကိုခေါ်တယ်နော်။မှန်ပါပါခင်ဗျာ။ရှိကနတ်သားကနောက်ကနတ်သားကမနာလို့ဖြစ်လို့ရှိကနတ်သားကစိတ်ဆိုးတာကိုနောက်ကနတ်သားကပြန်ပြီးတော့စိတ်ဆိုးမယ်သို့မဟုတ်နောက်ကနတ်သားကမနာလို့ဖြစ်တာကိုရှိကနတ်သားကပြန်စိတ်ဆိုးမယ်ဆိုရင်အဲ့ဒီစိတ်ဆိုးမှုနှစ်ခုပြန်ပြီးတော့ငါကနေခါရတာပြိမာမနာလို့ရှိရမယ်လို့ဆိုပြီးအချင်းချင်းဒေါသတွေတောက်လောင်လာတဲ့အခါကျတော့အဲ့ဒီနတ်သားနှစ်ခုလုံးမှာဒေါသရဲ့အနောင်ခံရပြီးတော့ချက်ချင်းစိတ်ဆုံးသွားကြတာ။နတ်ဆိုတာကခန္ဓာကိုယ်ကအမြဲတမ်းတည်ွေ့တယ်၊ရုပ်ခန္ဓာကအမြဲတမ်းတည်ွေ့လို့ဒေါသကြီးလောင်လိုက်တဲ့အခါကျပြီးတော့လေးပြန်ငြိမ်းသွားတယ်လို့အတူပါချင်တာမကျန်ဘူးလို့ပြန်တော့မဟုတ်ဘူး။လာပါဗျာပြောက်သွားတာဒီတိုင်းပြောက်သွားတာတကယ်လို့ငါသိတိုင်းဆိုတော့ရှိဘူးပေါ့ဗျာလူပြန်မှာသာလူသိတိုင်းရှိတာပေါ့နော်လာပါဗျာအဲသူတို့စီကတော့ရေငွေလို့ကတော့ရှိဖို့မရှိဘူးတည်သွားတာတဲ့ကလည်းပြောက်သွားရောဒက္ခဏကောအရဟံထုတာကမ္မစယုတိဒုက္ခဏကောကျတော့အဲ့လိုပုံမျိုးကျမ်းနေတော်ရောခံနိုင်တယ်ဒီကဒေါသဖြစ်နေမျက်နှာကပြီးတော့ပြီးသွားတာကိုအသားကတော့ဆက်ဆက်ပြောတာတည်သွားတာတော့ဖြစ်ဘူးကွနော်မှန်ပါပါခင်ဗျာဒုက္ခနဲ့ဒီကချမ်းအေးမြင့်ဆုံးများကပညာမင်းကြီးရဲ့မေကောမှာရှိရာအန္တရာယ်ကင်းရှင်တဲ့ယံကင်းရှင်လေဆိုပြီးတော့သတ္တဝါတွေအရင်မကင်းကြပါဘူးဘာကြောင့်မှလဲလို့ဆိုတော့ယေဇောပြေတဲ့ဂိကိုရောယံကအိသံမစ္စရိယဆိုတဲ့တရားတခုနောမောနေရာတော့ပြရဘူးလို့ဒီလိုဖြေတော့တရားမင်းကြီးကသဘောကျတာကိုအရှင်ဗျာတဲ့ဖြတ်ပြီးတော့ဂိမ်းပြစေဒီအိတ်ကမစ္စရိယဆိုတာဘာကြောင့်ဖြစ်တာလဲအိမ်ကမစ္စရိယဂိမ်းဒီကနအိမ်ကမစ္စရိယမင်းရှင်ရူတော်တကယ်ရှင်တော်ပြဗျာအိမ်ကမစ္စရိယအိမ်ကမစ္စရိယဒီဂိမ်းဒီကနအမေရဲ့အကြောင်းတရားရှိပါတယ်ဂိမ်းပါတော့အမေကစာပြီးတော့ဖြစ်လာပါတယ်ဤသို့သက်သောတရားမင်းသည်အကုသိုလ်ကောင်းမှုစွာမလွီမြေကျမ်းတရားထားခဲ့ပါပြီသတည်းသာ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 ဧတမစ္စရိယကဘာသာဆရာတော်ရောညာတဲ့ဘာကြောင့်ဧတမစ္စရိယဖြစ်တာလို့ကိတမေတ္တိဧတမစ္စရိယဟောဒီကိတမေအပ္ပတိဧတမစ္စရိယနာအဘောဒီကိတမေကိတေယောဒီသတိရှိခဲ့သောဧတမစ္စရိယဧတမစ္စရိယမိခေါတိဖြစ်ပါသည်ကိတမေကိတေယောဒီအတ္တိမရှိခဲ့တဲ့အခါမှာဧတမစ္စရိယဧတမစ္စရိယဒီနာဟောတိဖြစ်ပါသည်ဒါဖြစ်လို့ဒီဧတမစ္စရိယလည်းဖြစ်လာတာပုံများဘယ်တရားချုပ်ပြီးတော့ဧတမစ္စရိယမဖြစ်တာလို့ပုံများယေရှုရဲ့ငေးသူတော်များရှောင်ရတဲ့အခါမှာယေရှုရဲ့တကယ်ကိုယ်တော်မြတ်ကပီယာပီယအပဝနာအိတ္တမစ္စရိယပီယာပီယနိဒာန
ဒီဝါလုံးကြီးကသာမင်းဣဒ္ဓမစ္စရိယဣဒ္ဓမစ္စရိယဆိုတဲ့တရားဒီပြာပိယအတိဒါတာချစ်ချင်းဘုံကြီးလို့ဆိုတဲ့အကြောင်းတရားနဲ့အခြေခံရှိတယ်ပိယအပိယချစ်ချင်းဘုံကြီးဒီကုပွဲနေလို့ဣဒ္ဓမစ္စရိယဖြစ်တာဟာကေတရားတွေမြေတော်တဲ့ပြိတ္တလို့စဉ်းစားကြည့်ကိုယ်စိတ်ထဲမှာအယောင်အခုလူတယောက်ဆိုတာအယောင်ကနခုဆိုလို့ရှိရင်ဒါလေးတော့ခြိုက်တယ်ဒါလေးမခြိုက်ဘူးလူဆိုလို့ရှိရင်သူ့တော့ချစ်တယ်သူ့တော့ကောင်းတယ်ဘယ်လိုမရှိဘူးလားဟုတ်ပါရဲ့အဲ့ဒါလို့ချစ်ချင်းမုံကြီးခြိုက်ချင်းမခြိုက်ချင်းဆိုတာလေနခုကွဲနေသေးတဲ့ကြောင့်အဲ့ဒါလို့ဆိုရင်အဆုံးလာတာကျင်းရဲ့ကြားမယ်ဆိုရင်အိတ်ကစရိယမှန်တယ်ဟုတ်လားမှန်ပါပါဗျာစိတ်ထဲမှာဓာတ်ရောက်ချက်တယ်ဓာတ်ရောက်ချက်ဓာတ်လေးကနှစ်သက်စရိယဓာတ်လေးကတော့နှစ်သက်စရိယမကောင်းဘူးလို့ဆိုရဲပြီးရပြီးရချစ်ချင်းမုန်းမြဲဆိုတဲ့ဒီစိတ်တဘောဓာတ်မျိုးကိုပြန်နေတာမဟုတ်လို့အိတ်ကစရိယဖြစ်တာတဲ့ဒီလေကိုမကြိုက်တဲ့ပုဂ္ဂိုလ်ကျတော့အပိယမကြိုက်တာကိုအိတ်ကဖြစ်တာအာဒီလိုပဲခင်ဗျာပြောလို့ဖြစ်ကြီးနေတာပါဟောအဲ့ဒါဖြစ်တယ်လေမစ္စရိယကတော့ကိုကြိုက်တာလေးကိုကြည့်နေကိုနစ်တဲ့တာလေးကိုကြည့်နေကိုနစ်တဲ့သဘောကြတဲ့အရာလေးကိုကြောင်းအောင်မရှိသေးဘူးအဲ့ဒါလို့အရာဖြစ်ပေါ်မှာလဲကြိုက်မစရိယဘက်ကလူပေါ်မှာလည်းချစ်ချင်းမုန်းခြင်းဆိုတဲ့ဒီအရာကခုပွဲပြားနေတာကြောင့်လို့ဣဒ္ဓပစ္စရိယဖြစ်ရတယ်ဆိုတဲ့ပြောချက်ကပြယာပြီးချစ်ချင်းမုန်းခြင်းဒီတည်းရှိခဲ့တော့ဣဒ္ဓပစ္စရိယဣဒ္ဓပစ္စရိယတရားဒီဘောဓိစိတ္တနဲ့တွေ့ဖြစ်ပေါ်ရပါပြီပြယာပြီးယံချစ်ချင်းမုန်းခြင်းဒီအတ္တိမရှိပြယာပြီးချစ်ချင်းမုန်းခြင်းဒီအတ္တိမရှိခဲ့တော့ဣဒ္ဓပစ္စရိယဣဒ္ဓပစ္စရိယဒီနာမောဓိမဖြစ်နိုင်ပါဘူးဘဂဝါရှင်ဘုရားနဲ့ကင်ရှင်တော်မြတ်ဘုရားသည်အဝါစာကောင်းစွာပါ၏ဒီခေါ်ကြတော်မူခဲ့ပါ၏တည်းသာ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 တရားမြတ်ကရှင်ဘုရားရှင်းပါပြီဘုရားတဲ့နတ်ပြည်မှာလည်းရှိပြီးချက်ချက်ချက်ဒီနှစ်ခုအကြောင်းပြုပြီးတော့အိန္ဒမစ္စရိယတွေကိုဖြစ်နေကြအဲ့ဒါကြီးအဲ့ဒါမစ္စရိယတဲ့ဘာကြောင့်ဖြစ်တာလဲခင်ဗျာတိုက်မကြိုက်ဆိုတဲ့နှစ်ခုကွဲတာဘာကြောင့်ဖြစ်လဲအဲ့ဒါမစ္စရိယကတိုက်မကြိုက်နှစ်ခုကြောင့်ဖြစ်တယ်ဆိုလို့ရှိရင်တိုက်မကြိုက်နှစ်ခုကြောင့်နှစ်ခုကဘာကြောင့်ဖြစ်တာလဲဆိုတော့မြတ်စွာဘုရားကလူအင်းစန္ဒကြောင့်ဖြစ်တာပါတိုက်တယ်ဆိုတာလည်းလူရဲ့စန္ဒမကြိုက်ဘူးဆိုတာလည်းလူရဲ့စန္ဒပဲသန္ဓာရင်ပေါ်ပြနေတဲ့အတွက်ကြိုက်မကြိုက်ဖြစ်တယ်။ဒီစိတ်ဝိတ္တူလေးတစ်ခုနဲ့ရှိပြီးတယောက်ကကြိုက်တယ်တယောက်ကမကြိုက်ဘူး။ဘာဖြစ်လို့လဲ။စိတ်ဆန္ဒနဲ့မပြူလို့ပါဗျာ။ဟုတ်ကဲ့။မှန်ပါပါဗျာ။အေးဒီစိတ်မှန်ကလေးတော့တချို့ကအဝါရောင်ကြိုက်တယ်တချို့ကအမီရောင်ကြိုက်တယ်တချို့ကပန်းရောင်လေးကြိုက်တယ်။ဘာဖြစ်လို့လဲ။သန္ဓာရင်မပြူလို့။ဒါကြောင့်မလို့ပြယာပြယာသန္ဓာမိဒါနာပြယာပြယာချစ်ချင်းဘုံကြီးဆိုတာကကြက်နဲ့ကြက်ဆိုတာသံဃာတိတနာသံဃာကိုအခြေခံနေဖြစ်ပါလေ။သံဃာသံဃာတိတတိရှိခဲ့တော်ပြီရတဲ့ချစ်ချင်းဘုံကြီးဒီဟောဒီဖြစ်ရတာပဲရောက်ရဲ့။သံဃာသံဃာတိတတိဖြစ်ရှိခဲ့တော်ပြီရပြီးချစ်ချင်းဘုံကြီးဆိုတာနာဝတိမဖြစ်နိုင်ပါလေဘူးလေ။ဘဂဝါရှင်ဘုံတော်လည်းရှင်တော်ပြဗျာသည်အဝါစာကောင်းကြံမိကြီးကရှင်းပါလို့ဗျာတဲ့ဆန္ဒရမတူကြတော့ကြိုက်တယ်မကြိုက်ဘူးဆိုတာဖြစ်ရတယ်ဒါပေမဲ့ဒီလိုဆန္ဒရမတူတာကြတော့ဘာကြောင့်ဖြစ်တာလဲမြတ်စွာဘုရားကဆန္ဒဝိတ္တကနိဒါနောဆန္ဒဆန္ဒဆိုတာဝိတ္တကနိဒါနောအတွေးပေါ်မှာအခြေခံရနေတယ်ဆန္ဒမတူတဲ့ဆန္ဒလို့ဟုတ်တယ်
ဒါလေးကလှဒါလေးကမလှဘူးဆိုတာစဉ်းစားလာတယ်ဒီအောင်ကြီးကတော့အေးတယ်ဒီအောင်ကြီးကတော့ပူတယ်ဆိုပြီးတော့ပူတယ်လို့ဆိုရတော့မဆိုင်ဘူးပေါ့အေးတယ်လို့ဆိုရတော့ကြံ့ကြံ့လာတော့ဟုတ်တယ်ပါပါဗျာအဲ့ဒါဝိတ္တကလို့ခေါ်တယ်အတွေးပေါ်မှာပူတည်ပြီးတော့ဆန္ဒပေါ်ကြတော့တာဆန္ဒဆန္ဒဒီမိတ္တကတိကံတော်အတွေးတော်ချင်းပင်အကြောင်းရင်းရှိပါလေတော့ဝိတ္တကိဝိတ္တိတတိရှိသောဆန္ဒဆန္ဒဒီဟောဒီရှင်သစ်မဲ့ပြည့်ဖြစ်ပါလေတော့ဝိတ္တိဝိတ္တတရားဒီအာတိမရှိခဲ့တော့တွေ့တော်မူမရှိတဲ့အခါမှာဆန္ဒဆန္ဒပေါ်ကြမှုဒီနာဟောဒီဖြစ်နေပါလေဘဂဝါရှင်ဘုရားလည်းခင်ရှင်တော်မြတ်ဗျာဒီအဝါစာကောင်းစွာမသိခွင့်ကြတော်မူခဲ့ပါလေသတည်းသာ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 အားကြောင့်ဖြစ်လာတာလို့ဘုရားတစ်ခုပြီးတစ်ခုပေးပါတယ်အကျဉ်းကြီးနော်အဲဒီပြေတော်မူကဘာကြောင့်ဖြစ်လာတာဆိုတော့အေပြေတော်မူကျေရောပါပင်းစာတင်ညာသင်္ခါတိဒါနပါပင်းစာတင်ညာသင်္ခါတိဒါနပါပင်းစာဆိုတာသန္တာမာနဒိဋ္ဌိသံယယုကိုချက်ပြနေတဲ့တရားကုန်ရောပါပင်းစာတို့တော့ဒီနေရာမှာတဏှာကိုအဓိကထားပြီးမြတ်စွာဘုရားဟောအပ်တယ်လူချင်းနဲ့ကြွကြတဲ့စိတ်ထဲမှာတဏှာနဲ့အမတ်ချက်ကလေးလူချင်းစရာကြွတာမှုနဲ့သတ်မှတ်ပြီးဒါကကောင်းတယ်ပြည့်စုံစရာကောင်းတယ်လူချင်းစရာကောင်းတယ်လို့ဆိုတဲ့စိတ်ထဲမှာအမှတ်သားမှုတင်ညာလေးကိုပပ္ပိစတင်ညာလို့ခေါ်တယ်တဏှာအတွေးချင်းနဲ့တဏှာသဘောတရားနဲ့မှတ်ထားတဲ့စိတ်ရဲ့မှတ်သားမှုလေးကအော်အတွေးတွေများလာဖို့အတွေးတွေမတူဖို့အတွက်ဖြစ်ပေါ်လာတယ်။အဲ့ဒီအတွေးတွေမတူတာဟာပါပင်စတင်ညာလို့ဆိုတဲ့တဏှာနဲ့ရှင်တွဲလာတဲ့အမှားအသားကြောင့်ပဲဖြစ်တဲ့တဏှာနဲ့ရှင်တွဲလာတဲ့အမှားအသားကိုအခြေခံပြီးလက်ကလာဝိတ္တကလို့ဆိုတဲ့အတွေးတွေတယောက်နဲ့တယောက်မတူကြဘူး။ယေရှုကကျေနပဉ္စမင်းကြီးကအရှင်ပြားနဲ့တက်လို့ဆိုလို့ရှိရင်ဟောဒီပပ္ပိစပညာလို့ဆိုတဲ့ဒီလိုစိတ်ကြီးကဆွမ်းမှတ်ထားတဲ့တဏှာနဲ့တွဲပြီးတော့ဆွမ်းမှတ်ထားတဲ့သဘာဝတရားတွေကိုလုံရောက်တဲ့အချင်းချင်းကြတော့မာကျင်ရမှာတရားဒီကြောင့်ဒီတတ်ကြီးနဲ့တတ်တွေကသရုပ်တတ်တွေထဲမှာအချင်းချင်းတဏှာအတွေးနဲ့စိတ်မှန်တာဒီဥယျာဉ်လေးကလှတယ်ဒီယထာလေးကလှတယ်ဒီဘိက္ခာကလှတယ်စိတ်ထဲမှာဆွတ်မှတ်တာဒီအယောင်ကလှတယ်တဏှာအတွေးလေးနဲ့ဆွတ်မှတ်တာနော်အဲဒီဆွတ်မှတ်ထားတဲ့ပညာလေးပျောက်သွားတဲ့အခြင်းမျိုးပျောက်သွားဘယ်လိုခြင်းရမလို့လို့ဆိုတော့မြတ်စွာဘုရားကတရားမင်းကြီးကိုဝေဒနာကံထမ်းကိုဟောတယ်အဲဒီခြင်းဝေဒနာဥပဒနာကံထမ်းကိုဟောနတ်တွေဆိုတာကတော့သိပြီလေဉာဏ်ချက်တဲ့လူတွေနဲ့တူတယ်။ဘာလို့လဲဉာဏ်ချက်တော့ဆိုတော့သူ့ရဲ့ခန္ဓာကိုယ်ကလူတွေရဲ့ခန္ဓာကိုယ်ကျတော့ဒေဒုတိခြေကိုသလိတ်တို့ဆိုတဲ့ဖြစ်တည်ရှိရှိတော့လူတွေကယုတ်နဲ့တော့အဲ့ဒီလိုအကြည့်တွေမသန့်ရှင်းမသန့်ရှင်းရဲ့အတွက်စိတ်မှသွားပြီးတော့အငြိအကျေးဖြစ်တယ်။ဒါကြောင့်လူဉာဏ်နတ်တွေတော့မထက်ဘူး။ဒါရေဝရကိုပြောတယ်တို့တော့လူတွေဉာဏ်ချက်ပြီဆိုလို့ရှိရင်လည်းနတ်ကလိုက်ပြီးတော့မပြေဘူးနော်မှန်ပါပါဗျာအဲဒီလိုဆိုလို့ရှိရင်ဒီလေလူကပါဘုရားရှင်ကဟိုနတ်ကဘုရားကိုဖြစ်တယ်မှန်ပါပါဗျာဘာလို့ဒီပြီလူတွေချက်ပြီဆိုလို့ရှိရင်နတ်တွေလည်းလူများတော့တို့တော့ရေမှုများအားဖြင့်ပြောမယ်ဆိုလို့ရှိရင်နတ်တွေရဲ့ခန္ဓာကိုယ်ကသန့်ရှင်းစင်ကြယ်လာကြောင်းလို့အသိဉာဏ်နဲ့နတ်တွေကပို့ပြီးတော့ထက်ကြတယ်ထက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 ်ရှိကြတယ်လူတွေရဲ့ပို့ပြီးတော့ထက်ကျတော့လူတွေကတတိကြတာဘုမကောင်းဘူးလေလူတွေကနတ်တွေကိုတတိကောင်းတယ်ညာကဖြတ်တာတတိမကောင်းဘူးလို့ဆိုတာဒါမျိုးတတိမကောင်းတာလို့ဆိုတာနတ်တွေမှာပြောစရာအာရုံတွေကအများကြီး
စင်ကအာယုံများနေတယ်ဆိုမိမ့်သွားတယ်သူတို့ကောင်းတဲ့တရားတွေဆိုလို့ရှိရင်ခဏလေးနဲ့ပြောင်းပြောင်းသွားတယ်။ဉာဏ်မင်းကြီးကိုယ်တိုင်ကိုပဲတစ်ခါတော့လူပြေတာပြောမဟာဒနာတင်ကြရတော့တဲ့ပတ်သက်ပြီးတဏ္ဍာတင်ကြရဝိမုတ္တတဏ္ဍာကုန်ပြီးတော့လွတ်သွားတဲ့တွေ့ရလူကြောင့်တရားနဲ့ပတ်သက်ပြီးမြတ်စွာဘုရားကလာလျှောက်ရှောက်တော့မြတ်စွာဘုရားကခေါ်လိုက်ခေါ်လိုက်တော့ငိုကြပြီးတော့သာလို့ခေါ်ပြီးတော့ပြန်သွားတယ်။အဲဒီချိန်မှာရသော်ဘုရားခေါ်တော့ဘိနဲ့ခန်းမှာရှိတဲ့ရှင်ဘောကလည်းဘုရားခေါ်တဲ့အတန်ကိုမကြားလိုက်ဘူး။တရားမင်းကြီးကသာတို့သာတို့ဆိုတော့မရှိဘူးမကြား။ဘာဖြစ်လို့ကြားလဲဆိုတော့ရသော်ဘုရားကဒီလူကိုခေါ်ရင်ဒီလူပဲကြားတယ်လို့ကျန်တဲ့သူမကြား။ဘုရားရဲ့အတန်နော်။သာသာပါဗျာ။ဘိသာဆိုလို့ရှိရင်ဥပမာအဆန်းဆက်မလို့ဘိသာတောင်းချီရှိတယ်ဆိုတော့နောက်တော့မှလူကြည့်အောင်ဒါပဲလေအတန်ပြောကြားရတယ်ရှင်တို့ကထိုင်တဲ့လူကြားရတယ်နောက်တော့ကထိုင်တဲ့လူမကြားရတဲ့မျက်စောင်ရအဆန်းတဲ့ဘောနော်ဟုတ်ပါပါဗျာတပြေကျောင်းမှာပေါ့မျက်စောင်ရတဲ့အဆန်းဘောကအဲ့ဒါလိုရှိတယ်အေးဒီဘုက္ခုကိုခေါ်နေတယ်ဆိုရင်ကျန်တဲ့ဘုက္ခုကမကြားရတာမျိုးရှိတယ်အဲ့ဒါကြောင့်လို့ရှင်မောက်ကကမကြားနိုင်ဘူးတရားမင်းကြီးသာလို့ခေါ်လိုက်တော့သာလို့တရားတယ်။သာလို့ခေါ်တော့မှဘုရားဗန္ဓရာဟောပါတယ်။နာခြင်းမှာတရားမင်းကြီးကသာလို့ခေါ်ပြီးတော့ချင်းချင်းပြန်သွားတယ်ဗျာ။ဒါကလည်းနတ်ကြီး။ရှင်မောင်မန္တာအေးမျက်စောမျက်စီသွားလျှောက်ပြီးဘုရားကပြန်ဟောနေတယ်ဗျာ။ဘုရားကမှန်းတယ်ဆိုသူကလည်းထပြီးနတ်ကြီးလိုက်သွားတယ်။နိုင်တော်မှာဘုရားတရားမင်းကြီးကဥယျာဉ်ထဲရောက်တယ်။နတ်ဘိယတတ်တယ်ဘုရားသစ္စာဒီခါတော့တောင်းပြီးဒီနေရာဒီဟုတ်ကဲ့လားမှန်ပါပါဗျာအဲ့ဒီဘွဲတွေနဲ့ရောက်လာတဲ့အခါကျတော့ရှမဂလန်ကျွားလာတာလည်းပြင်တရားမကြီးကသူအတိလိုက်တယ်ဒီခုနကဘုရားတရားကိုဟောခဲ့တာအဲ့ဒါကိုမေးလို့လိုက်လာတာနေမှာဆိုသူစိတ်ကတော့ဘုရားရှင်အမတရားနာခဲ့တာပါလေဘုရားစိတ်နာလို့ပြန်လို့ဘုရားတို့တရားကျင့်ခဲ့တဲ့ပြိတ္တာကိုခုတရားဘွဲကနေထပြန်သွားရင်မှမိမကြီးပါဘူး။မကြီးသူတရားကတော့တာသိတာ။တရားမကြီးကလည်းမေ့သွားတယ်။မေ့တော့မှာဘုန်းဘုန်းတော်တွေကနန္ဒဝိညာဉ်ဆိုတာမြင်လိုက်တာလည်းစိတ်ထဲမှာချီးမြှင့်ပြီးကျမ်းစာတွေအကုန်လုံးမေ့ဘလို့ဒီရောမေ့လို့ဆိုရင်နန္ဒဝိညာဉ်ကဒေဂန်ကြီးနဲ့တည်းနန္ဒဝိညာဉ်နဲ့ဆွဲခေါ်သွားရင်ဒီမှာတော့မေ့သွားတယ်။အဲ့ဒါတော့ပြောရအောင်။ဟုတ်တယ်။ပါလာပါဆရာဒီကနေ့နေ့ဆိုင်နိုင်တော်ဥယျာဉ်ထဲဆွဲခေါ်သွားကြတာကဥယျာဉ်ထဲရောက်တဲ့အခါကျတော့ဥယျာဉ်ရဲ့အနာဘကိုချီးရင်းကနေသေဖို့ရတဲ့ခဏတော့ပြေးသွားတယ်။ဒါကြောင့်ဒီနေ့လည်းပြေးသွားတော့ရှမမောကူလာတဲ့ပြီးတော့ပြေးတယ်။မရဘူးပြေးလို့မရတဲ့ရှမမောကူလာကိုဝိဇ္ဇာတန်နတ်ပြတ်တတ်ပြီးတော့ညနေပြေးသွားပြီးတော့အဲဒီနတ်ပြတ်တတ်ကြီးကိုလက်ပြနတ်ပြတ်တတ်ကြီးရဲ့ကြီးကျယ်ခန္ဓာဝင်ကိုလက်ပြီးတော့ပြတ်အဲ့ဒီမှာရှင်မောကလာတိခဏံပြီးတော့လိုက်ကြည့်နေပြီးတော့ကဲဒီတိုင်းတော့ကမေးလို့ရမှာမဟုတ်ဘူးရှင်မောကလာခုနကဘုရားတရားသင်ခဲ့တဲ့ပတ်သက်ပြီးဘုရားဗန္တရားဟောလို့ဆိုတော့ဇာမင်းကြီးကပဖြေပဲနဲ့နတ်ကြီးရဲ့အလှအပကိုရှင်းပြနေတဲ့အခါရှင်မောကလာကဒီတိုင်းနေလို့တော့သူပေါ်တော့မှာမဟုတ်ဘူးဆိုပြီးတော့ဇာမင်းကြီးဝင်စားပြီးဘိုးတော်နဲ့ဝိဇ္ဇာနာပြတ်တက်ကိုဆွဲထုတ်လိုက်တဲ့အခါကျကြောက်စိတ်ဝင်သွားတာအဲ့ကြောင့်နော်တရားလေးကြောက်တာပဲလေအဲ့တော့ဝိဇ္ဇာနာပြတ်တက်ကြီးကိုတုံခါတော့ထုတ်လိုက်တဲ့အခါကျတော့တရားမကြီးကဆန့်ဖြန့်သွားပြီးတော့အဲ့ဒီတော့တရားပေါ်လာတယ်ခုနပြောနေတယ်ကွာမေးအဲ့ဒီကျတော့မရှိမှာဘောကံကဖြတ်ပြီးတော့ပြေးတယ်ဘုရားခုနဗာမီးယားဟောတာတော့ဆိုတော့အဲ့ကျတော့သူရှင်းပြီးတော့ပြောတယ်အေးဒါကြောင့်မလို့နတ်တွေဆိုတာတတိအလုံးမေ့နိုင်တယ်တဲ့ဉာဏ်ချက်တော့လည်းတတိမေ့ကြတယ်ပြမတ္တမနတ်ရဲ့ကံကိုအာယုန်တွေကပြမတ္တမဉာဏ်တွေပြမတ္တမဟိုစွမ်းအားတွေဖြစ်တယ်ပေါ့ဒါကြောင့်မလို့ဉာဏ်ဉာဏ်မေ့တယ်သူပြောအေးတရားမင်းကြီးကိုရက်စွာပြန်လိုက်တဲ့ဘုရားကဉာဏ်ချက်လို့ဝေဒနာကမ္မထံကိုဟောနတ်တွေဆိုတာအယုန်ဒီပေါ်မှာခံစားမှုကပုံပြီးတော့ကြားကြတာ။ညာလီပြောကြောင်းရသော်များလည်းဒီကုရောမြတ်ကဝါပြောင်းမှုဆိုတဲ့သောမနန္တဝေဒနာဝန္ဒေမှု
ဝမ်းမြောက်မှုလည်းမဟုတ်ဝမ်းနေမှုလည်းမဟုတ်တဲ့ဥပိ္ပခာဝေဒနာအဲ့ဒီဝေဒနာ၃မျိုးကိုငါဗျာဟာသောတန္တဝေဒနာဝမ်းမြောက်မှုနဲ့ပတ်သက်ပြီးတဲ့ကာလမိမိရဲ့ဉာဏ်နဲ့နှလုံးထဲမှာထားတဲ့သောတန္တရှိတယ်လို့မထားတဲ့သောတန္တရှိတယ်ဝမ်းသာတယ်ဆိုတော့ဝမ်းသာတယ်ကောင်းဘူးတဲ့တချို့ဝမ်းသာတာမထားတဲ့ဘူးတချို့ဝမ်းသာတာကျတော့ထားတယ်ဝမ်းနေတယ်ဆိုတဲ့နေရာမှာလည်းတချို့ဝမ်းနေတာကထားနေတယ်တချို့ဝမ်းနေတာမထားနိုင်ဘူးဒီလိုရှိတယ်ဆိုရင်ဥပ္ပခာဝေဒနာဝင်တချို့ကဖြစ်စေတယ်တချို့ကမဖြစ်စေဘူးဖြစ်လာလို့ရှိရင်ပြန်ကိုကြိုးစားအောင်ဒါကဝမ်းသာမှုကဘယ်လိုဝမ်းသာမှုမျိုးထားရမလဲလို့ဆိုတာကိုမြတ်စွာဘုရားကရှင်းပေါ်တာရှင်းရှင်းလေးပဲပြောပါလေမြတ်စွာဘုရားကအေးဝမ်းသာမှုဆိုတာဒီလိုဝမ်းသာမှုကိုအကြောင်းပြုပြီးတော့အကုသိုလ်တရားတွေတိုးပွားပြီးတော့ကုသိုလ်တရားတွေဆွေးလို့ပြည့်ပြောင်းမယ်ဆိုရင်အဲ့ဒီဝမ်းသာမှုမျိုးကိုထားနိုင်ဘူးအကုသိုလ်ဖြစ်တဲ့ဝမ်းသာမှုမျိုးကိုထားနိုင်လို့ဒီလိုပြောတာနော်ကာကုအာယုန်ကိုကြည့်ပြီးတော့စိတ်ထဲမှာကြည်ညူပြီးတော့ဝမ်းသာနေမယ်ခိတ္တံမေနားထောင်ပြီးတော့ဝမ်းသာကြည်ညူနေမယ်ဘုရားရှင်ကတည်းကရှုရှက်ပြီးတော့ဝမ်းသာချီးကျူးနေတယ်။ကောင်းတဲ့ရတာလည်းစားပြီးတော့ဝမ်းသာချီးကျူးနေတယ်။ထီးတွေ့လေးကိုဆွဲပြီးတော့ဝမ်းသာချီးကျူးနေတယ်ဆိုလို့ရှိရင်အဲ့ဒီဝမ်းသာချီးကျူးမှုမျိုးဒီလောဘနဲ့ရှင်တွဲနေတော့အကုသိုလ်တွေတိုးနေတာကုသိုလ်မဖြစ်ဘူး။အဲ့ဒါမျိုးကိုဆက်ပြီးတော့ထားနေလို့ဆိုအဲ့ဒီဝမ်းသာမှုမျိုးရထားတယ်နော်။သေဝိတ္တကသေဝိတ္တကမီဝဲတဲ့ဝမ်းသာမှုမျိုးကဲဓမ္မကောင်းမှုလို့ရတော့ဝါတာမှုမျိုးသီလဆောင်ပြီးရတော့ဝါတာမှုမျိုးတရားမှန်နားရတော့ဝါတာမှုမျိုးလူတန်ပြည့်ပြီးရတော့ဝါတာမှုမျိုးဆက်တယ်ကုသိုလ်တရားတွေတိုးပွားတဲ့ဝါတာမှုမျိုးကျတော့ဆက်ပြီးတော့မိဝဲတဲ့ပါလေဟောမြတ်စွာဘုရားကတရားမင်းကြီးကိုအဲဒီဝါတာမှုကိုအမျိုးခက်ပြီးဟောဝန်နေတယ်ဆိုတော့ဒေါနတာနဲ့ဖတ်တဲ့ဆိုတော့လည်းပဲကာကုအာယုန်ဒီလို့ဆုံးရှုံးသွားတော့ဝမ်းနေသွားတာခြေခွဲသွားတာဒါလေးကအကုသိုလ်ကြီးဖြတ်ဖြစ်တာဖြစ်သွားကြောင့်ဒီလိုဒေါသတပြုတ်ကိုအပြိဝဲတဲ့ဘုရားထားလိုက်ဘူးတဲ့အေးသူများတွေယဟန္တာဖြစ်တဲ့အမဖြစ်ရကောင်းနေလားမဖြစ်ရလို့စိတ်ထဲမှာမချေမနှဖြစ်တယ်သူကတရားဝင်စွာဘာမတော်နိုင်လို့မချေမနှဖြစ်တယ်ကုသိုလ်ရေးရတဲ့အတက်ကြီးစိတ်ထဲမှာမချေမနှဖြစ်တာပြောကြတော့အဲ့ဒီဝမ်းနေမှုမျိုးကတော့ထားတဲ့နေဟုတ်ကဲ့မှန်ပါပါဗျာ။အရင်ကတော့အဲ့ဒီဝမ်းနေမှုကကောင်းတဲ့ဘက်ကိုဥတည်သွားတာဟုတ်မှန်ပါ။ကောင်းတဲ့ဘက်ကိုဥတည်သွားတာဖြစ်တော့ကြအဲ့လိုဒေါသတာမျိုးကိုတော့မြည်ဝဲနေတယ်။ဥပိ္ပခာရဲ့တချို့ကပဲနိတိရှိတဲ့ဥပိ္ပခာတချို့ကအကုသိုလ်တွေပြုပွားပြီးကုသိုလ်တွေရောမပါရင်ဒီလိုမျိုးမထားတဲ့ဘူး။အကုသိုလ်တွေရောပြီးတော့ကုသိုလ်ဘက်ကတိုးတက်လာတဲ့ဥပိ္ပခာမျိုးရှိမြည်ဝဲနေတယ်လို့မြတ်စွာဘုရားကဝိရဏနဲ့ပတ်သက်ပြီးတော့ဒီလိုအချင်းအားဖြင့်တရားမင်းကြီးကိုဝိရဏကပ္ပံကိုဟောအဲ့လိုဟောတော့တရားမင်းကြီးကအရှင်ပြေအရှင်ပြေဟောလိုက်တဲ့သဘာဝတရားတတိယသဘောပေါက်ပါပြီအံလျာနဲ့လည်းပြည့်တော်ပါပြီဒီလိုဝိရဏကပ္ပံကိုရှုမှတ်ပွားများလို့အခြေခံလေးကိုဟောရမှာဘုန်းကြီးတို့တရားရှင်တွေဆိုတော့ဒီပြည့်တတ်တော့ကိုယ်စိတ်ထဲမှာဝန္တာလေးဖြစ်လို့ရှိတယ်ဒီဝန္တာကဘာအကုသိုလ်နဲ့တွဲနေသလားကုသိုလ်နဲ့တွဲနေတာကစင်တာလို့လို့ပါတယ်ဟုတ်ကဲ့မှန်ပါပါဗျာလောဘနဲ့တွဲနေတဲ့ဝန္တာကမျိုးဆိုရင်ဆက်မဖြစ်စေလောဘနဲ့တွဲနေတဲ့ဝန္တာကမျိုးဆိုဆက်ပြီးတော့မဖြစ်စေတယ်ကုသိုလ်နဲ့တွဲနေတဲ့ဝန္တာကမျိုးဆိုဆက်ဖြစ်စေလို့ပြောတာနော်မှန်ပါပါဗျာဝန္တာကနဲ့ဆက်တဲ့လားလို့ရှိရင်လည်းကိုဝန္တာကကိုဆက်စစ်ကြည့်လိုက်ဟောဝမ်းနေမှုဒီကာမအာယုန်တခုရှိရင်ဆုံးရှုံးသွားလို့ဝမ်းနေတာလားဆိုရင်ဆက်ပြီးတော့မဖြစ်စေနဲ့တရားဓမ္မမရလို့ဝမ်းနေတာလားဆိုရင်တော့ဒါအကောင်းတဲ့ဘက်ကိုဆက်ဆောင်နိုင်တာဖြစ်တော့ကြရှိတဲ့တဲ့အဲ့ဒါကိုဆွလို့ရတယ်နော်မှန်ပါပါဗျာအဲ့တော့ဝိရဏမသဒ္ဒနာဆိုတာကုသတ္တမှာခံစားတဲ့အမျိုးမျိုးဖြစ်ပေါ်လာတဲ့နာတိုင်းကုသိုလ်နဲ့တွဲနေတဲ့ခံစားချက်လားအကုသိုလ်တွေနဲ့တွဲနေတဲ့ခံစားချက်လားဒီနှစ်ခုစောင့်ပြီးတော့ကြည့်တာအဲ့ဒါကိုစောင့်ကြည့်ခြင်းအားဖြင့်ကုသိုလ်နဲ့ပဲလေခံ
ံစားမှုမျိုးကိုတိုးပွားအောင်လို့အလုပ်လုပ်တဲ့တွေ့ခံစားမှုမျိုးတွေဖြေရှင်းတဲ့မျိုးစံအတာဝေဒနာကြောင့်ဆန်းတယ်နော်အဲ့ဒီဝေဒနာကြောင့်ဆန်းရှင်းတဲ့ဘုရားအတွက်တရားမင်းကြီးကဆက်ပြီးတဲ့အရှင်ဘုရားအခြေခံမှာလို့အောင်လဲလို့ဆိုတော့မြတ်စွာဘုရားကိုယ်အချင်းတရားစိတ်ကိုယ်ချင်းတရားဆိုတဲ့ကာယသမာဓိဝစီသမာဓိဆိုတဲ့နှုတ်အချင်းအဲ့ဒါလည်းကောင်းလို့လေတိလတရားဖြစ်ရမယ်အဲ့ဒီတိလတရားမှလည်းအမှုတရေကိုရုပ်ပြီးရောစီကုသိုလ်တွေတိုးတဲ့တဲ့ကိုချင်းတရားမျိုးနှုတ်အချင်းတရားမျိုးကိုဖြစ်တဲ့အတွက်အထောက်အပံ့ဒီလိုခေါ်ပြီးတော့မြတ်စွာဘုရားအဲ့ဒီကိုချင်းတရားတွေကောင်းဖို့အတွက်ထိန်းသိမ်းဖို့ရပါတော့လို့ဆိုရင်ဣန္ဒြိယသမာဓိဣန္ဒြေကိုထိန်းသိမ်းရမယ်ဣန္ဒြေချင်းသိနေဆိုတာမျက်စိကအရှင်အာယုံကိုမြင်တယ်။နားကအနံ့ကိုကြားတယ်၊နှာခေါင်းကအနံ့ကိုရှူရတယ်။လျှာကအရတာကိုလေးလေးရတယ်၊ခန္ဓာကိုယ်ကထိစရာတွေ့စရာထိထိစိတ်ကနေပြီးတော့အာယုံကိုသိတယ်။အဲ့ဒီလိုသိတဲ့အခါမှာဘယ်လိုမှမျိုးကိုပြူဝဲရမလဲ၊ဘယ်လိုမှမျိုးကိုပြူဝဲရဘူးလဲဆိုတာကိုယ်ကိုယ်ကျန်ကျန်သိပြူတယ်ဆိုတော့တရားမင်းကြီးကအရှင်ဘုရားတပည့်တော်ဘောပေါက်ပါပြီတဲ့။ယေရှုပြည့်မြင်ရတဲ့အာယုန်တစ်ခုမှာအကုသိုလ်တွေဖြစ်မဲ့ဆိုလို့ရှိရင်ဆက်ပြီးတော့အကြည့်တယ်။ကုသိုလ်တွေဖြစ်မဲ့ဆိုရင်ဆက်ပြီးတော့အကြည့်။နားနဲ့ကန်းထောင်နဲ့အတန်ကြားရတဲ့အခါမှာလည်းအကုသိုလ်တွေဖြစ်မဲ့ဆိုရင်ဆက်ပြီးတော့နားထောင်နဲ့ကုသိုလ်တွေဖြစ်ဆက်နားထောင်တော့ဒီလိုမျိုးဘောပေါက်ပါနော်။မှန်ပါပါ။ယေရှုမြင်ခေါ်တဲ့အတိုင်းအတာတစ်ခုအကုသိုလ်ဖြစ်ရင်ရှောင်ရမ်းကုသိုလ်ဖြစ်ကိုကြိုးစားတာဒါအဓိကပေါ်နေတယ်။အဲလိုပေါ်နေတဲ့အခါကျတော့ဉာဏ်ကြီးကစဉ်းစားတော့ပြီးတော့အရှင်မြတ်တဲ့တပည့်တော်ရှင်ရဲ့နှလုံးထဲမှာသံဃာဖြစ်နေတာကိုကြားပါပြီးအခုအရှင်မြတ်မေးလိုက်တော့ကိုယ်လုံးတပည့်တော်ရှင်းသွားပြီဗျာတဲ့ဆိုတော့မြတ်စွာဘုရားကကဲတဲ့ဉာဏ်ကြီးလက်ဒီလိုလေးခုနဲ့ကိုပြန်တော်လေးခုလို့ဆိုအရှင်မြတ်တပည့်တော်လေးခုပါလေသမဏမြတ်နာရီချိန်ပေါင်းတဲ့ပုဂ္ဂိုလ်တွေတွေ့လို့ဒီလိုဒီဒေဝမေကိုမေးတယ်ဗျာ။ဘာမှပြီးတော့မေးတဲ့အခါကျတော့သူတို့မပြေနိုင်ဘူး။မပြေရုံနဲ့မကဘူးသူတို့ကဒီလိုဘယ်သူလဲလို့အခုလာပြီးတော့မေးတဲ့ပုဂ္ဂိုလ်ကဘယ်သူပါလဲလို့မေးတော့ဒီလိုတရားမင်းမှာလို့ပြောတော့ဟာတရားကဘယ်လိုကောင်းမှုတွေလုပ်လို့တရားဖြစ်တာလဲလို့ဒီလိုပဲပြန်မေးကြတယ်ဗျာ။ပြန်မေးတော့တပည့်တော်ကဟောပြောတော့သူတို့ကတပည့်တော်ဟောတာကိုနားထောင်တော့သူတို့ကတပည့်တော်ရဲ့တပည့်ဖြစ်သွားတယ်တဲ့အကုန်လုံးမောတရားမင်းကြီးသူတို့ကဘုံမူကြတဲ့တရားမင်းကြီးလာတယ်တရားမင်းကြီးစီရကတော့စကားပြောတော့တရားမင်းကြီးရဲ့တွေ့ရတယ်ဆိုပြီးတော့သူတို့ကပဲတပည့်တော်တစ်သက်ခံသွားကြတယ်တဲ့တပည့်တော်ကဆရာဖြစ်ခြင်းတဲ့တရားနဲ့တွေ့ရင်ဉာဏ်နဲ့တွေ့ရင်အဲ့လိုဖြစ်အခုတော့ရသောဉာဏ်နဲ့တွေ့တဲ့အခါဆရာများဟောကြတဲ့တရားတွေကိုကိုယ်သာသောတာပန်ဆိုတဲ့အဖြစ်မျိုးကိုရောက်ရှိပါပါပြီ။တန်လျာတဲ့အားလုံးကျင်းတော်ပါပြီ။ဒီကြမ်းမင်းကြီးကအဲ့ဒီတော့ရှောက်တာနော်။အားလုံးဒီကြမ်းမင်းကြီးတန်လျာကျင်းသွားရတယ်ဆိုတာဘူး။ဒီကြမ်းမင်းကြီးကအဲ့ဒီအချိန်မှာတက်တန်းရှိလို့ဒီကြမ်းဘုရားကပြီးတော့ယသဗျာရဲ့ရှေ့မှာပဲဘုခနဲ့ပြီးတော့ကလေးငိမ့်တယ်ဒီကြမ်းမင်းကြီးကသုတေသိကြပြီးဘွားကလည်းဆိုတစ်ခါပြန်ပြီးတော့ဒီကြမ်းဖြစ်ပြီးအဲ့ဒါကိုသိလိုက်တာမြတ်စွာဘုရားတရားမရှိရင်ဆန္ဒပုဂ္ဂိုလ်တွေသိလိုက်ဘူး။အလုံးစုံညာနေဟောက်ကတ်။အဲ့ဒီဒီခန္ဓာဟောကိုစွန့်ပြီးတော့ခန္ဓာအစ်ချက်ချင်းယူလိုက်တာတရားမရှိဘူး။အဲ့ဒီအိန္ဒသာကကုလေးအတွင်းမှာတရားမရှိဒီယုတ်ဒီရဲ့သုတေသိကြပြီးတော့ချက်ချင်းတရားဖြစ်ကိုပြန်ရောက်သွားလို့အလုံးဝန်တာတဲ့အခြေအနေမျိုးရပါလေ။ညရောက်တော့ဒီတို့တော်မြတ်စွာဘုရားတကယ်ကိုယ်တော်များကလောကလူသားတွေကအနေကင်းလို့တော်လဲသတ္တဝါတွေကအနေကင်းလို့တော်လဲဉာဏ်ကင်းလို့တော်လဲအကြောင်းရင်းဖြစ်တဲ့အဲ့ဒါမစ္စရိယဆိုတဲ့ဉာဏ်တွေကိုမရှင်းနိုင်ဘူး။ဒါဒီတို့တော်ကတော့မြတ်စွာဘုရားကအဲ့ဒါနဲ့မစ္စရိယနှစ်ခုကိုသာဉာဏ်ကိုဟောတာလား။တခြားတို့တော်တွေမှာရှိမယ်ဆိုရင်အကုသိုလ်တရားတွေမှာတရားကိုယ့်ရဲ့ဉာဏ်ကလေးရှိတယ်လို့ဒီလိုပိုင်နော်လောဘနဲ့ဉာဏ်ယူပဲဒုက္ခနဲ့ဉာဏ်ယူပဲမောဟနဲ့ဉာဏ်ယူတယ်အဲ့ဒီအကုသိုလ်ဉာဏ်တွေအကုန်ခင်းမှအဲ့ဒီဉာဏ်တွေကိုအကုန်ရှင်းပြနိုင်မှဉာဏ်ကင်းတဲ့အနေအထားမျိုးကိုရရှိကြမှာဖြစ်ပါတယ်ဒီတရားကြီးကပြောတဲ့ပြိဿတို့ဒီ
ရန်ရှင်းမှရန်ကင်းပြီဆိုတာဒီတော့ဓာယအိတ်တံသစ္စရိယဆိုတဲ့ရန်ကိုဖြစ်ပွားနေတဲ့တရားတွေကိုပယ်ရှားပြီးတော့သူတရားသူကင်းသွားသွားခြင်းဒီတာမိမိရဲ့သဏ္ဍာန်မှာဒီရန်သတိကင်းခြင်းရာပင်ခြင်းကြောင့်ပုဂ္ဂလဝေရဆိုတဲ့ယန္တိဓမ္မဝေရဆိုတဲ့ယန္တိအာလုံကင်းသွားမှာတော့ကိုယ်စီကိုယ်ကသဘောကျပြီးတော့အိဋ္ဌမစ္စရိယဆိုတဲ့ယန်နဲ့အတူတကွကိလေသာယန်ခန္ဓာများအကုန်လုံးရှင်းအောင်ယန္တိအာလုံကင်းတော့ယန္တိကိုရှင်းနေသုံးတယ်နိုင်ရပါစေကုန်တည
်ပြေရလားဖြစ်ပြေရဘုရားသခင်တော်တို့သည်ဘုရားသခင်တော်တို့သည်ဘုရားဓမ္မကိုဘုရားဓမ္မကိုနာယူခြင်းဖြင့်နာယူခြင်းဖြင့်ဓမ္မအတိဉာဏ်ကိုဓမ္မအတိဉာဏ်ကိုရရှိကြခြင်းနဲ့ရရှိကြခြင်းနဲ့ဘုရားချမ်းသာကိုဘုရားချမ်းသာကိုယေမောယေမောသူနိုင်တော်သောကြောင့်သူနိုင်တော်သောကြောင့်ဓမ္မသည်ဘုရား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 ဘု